တို့ဒီနေ့နှုတ်ကပတ်တော်ကိုကျမတို့သူတို့ကလေ့လာရအောင်သူတို့ကစင်ချင်းခွန်အားယူရအောင်အာမင်ကိုတွဲလို့ကျမတို့ခံယူရအောင်ဟာလေလုယာအဲ့တော့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်မတွေကအထူးကောင်းကြီးခံစားရတဲ့သူတွေဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ကျမတို့နော်ခုနလေးဆရာမောင်ရွှေနော်ဝန်ခံသွားတယ်ပြောသွားတယ်ဒီကာလဟာတကယ်ကိုနောက်ဆုံးသောအချိန်ကာလဖြစ်တယ်အာမင်အဲ့တော့ចောင်းသူចောင်းသားတွေကတော့တိချင်မှာတိလိမ့်မယ်เนาะကျမတို့3လသူတို့ကဖျားမျက်မှောက်တော့အထဲမှာစိန်ထားနေတယ်ဆိုတော့သူတို့ကလောကနဲ့အဆက်အသွယ်ဖြစ်နေတယ်အဲ့တော့ကျမတို့တော့အပြင်မှာနေတဲ့အခါမှာတိရတယ်မြင်ရတယ်တည်င်းနေเนาะမကြားချင်လဲကြားရတယ်မမြင်ချင်လဲမြင်ရတယ်မဖတ်ချင်လဲပဲเนาะတက်တက်လာတယ်เนาะအဲ့တော့တည်င်းနေရကြားနေရတယ်နောက်ဆုံးတော့အချိန်ကာလရောက်လာဖို့တတရကဘာစစ်ဖြစ်တော့မလားเนาะဘေးနိုင်ငံမှာဘာဖြစ်နေပြီလဲ BNDA တွေအစာခေါင်းပါချင်းတွေเนาะ BNDA တွေအမျိုးမျိုးเนาะကျမတို့မြင်တွေ့ကြုံတွေ့နေရတာဖြစ်တယ်ဒီຢာတွေကကျမ်းစာထဲမှာယေရှုခရစ်တော်ကပြောထားပြီးသားပဲသူပြန်ကြွလာခဏကြီးကြရင်ဒီပုပ္ပနမိတ်လက္ခဏာတွေဖြစ်လာမှာဖြစ်တယ်ချစ်မှာဖြစ်တယ်ဒီအချိန်ကာလဟာလည်းပဲနောက်ဆုံးသောအချိန်ကာလဖြစ်တယ်အဲ့တော့နောက်ဆုံးသောအချိန်ကာလမှာကျမတို့အသက်ရှင်တဲ့ဖခင်ရဲ့သားသမီးယုံကြည်သူတွေဒါဒီကျမတို့တာမန်အသက်ရှင်လို့မရဘူးဖြစ်တယ်နေ့ရက်တိုင်းမှာကျမတို့ယုံကြည်ခြင်းနဲ့အသက်ရှင်ဖို့လိုတယ်ယုံကြည်ခြင်းနဲ့တင်အသက်မရှင်ဘူးဆဲမရဲ့ရပါတယ်ကျွန်တော်အခုချိန်ဒီအသက်ရှင်ရလဲကျွန်တော်အဆင်ပြေနေတာပဲဆိုရင်တော့ညီကိုမောင်မတို့အခုချိန်မှာတော့တင်အဆင်ပြေနေရင်တော့ပြင်နေအောင်မှာပါဒါပေမဲ့အချိန်ကာလတစ်ခုကိုရောက်သွားတဲ့အချိန်ကျရင်တော့တင်းအစင်မပြေတော့ဘူးဖြစ်တယ်။အချို့တွေလည်းကိုကိုကိုညာတဲ့အနေနဲ့ကိုကိုကိုမြင့်တိတ်တဲ့အနေနဲ့ဟာငါအစင်ပြေသေးပါတယ်။နော်ငါအစင်ပြေနေပါတယ်။ငါယုံကြည်ခြင်းနဲ့အသက်မရှင်လည်းငါအစင်ပြေနေသေးပါတယ်ဆိုပြီးတော့မှဒီနေ့ကိုကိုကိုပေါ့နော်နှစ်သိမ့်နေတဲ့သူတွေလည်းရှိရှိမှာပါဒီနေ့ကျမအားပေးချင်တဲ့ညီကိုမမတို့ဒီကာလမှာသင်ယုံကြည်ခြင်းနဲ့မတက်မရက်ဘူးယုံကြည်ခြင်းနဲ့တဲ့အသက်မရှင်ဆိုဘယ်လိုမှအစင်မပြေဘူးဖြစ်တယ်ဘယ်လိုမှအစင်မပြေဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီကာလဟာအရန်ခက်ခဲတယ်နော်အဲ့တော့ကျမတို့ကုံစည်းနှုံးတွေကြီးမလားနော်အစမတန်တိုးလာတယ်အစမတန်ကုန်စည်နှုန်းတက်တဲ့အရာတွေကျမတို့မြင်ရတယ်မြန်မာနိုင်ငံမှာပဲကြီးကြီးတော့မြန်မာနိုင်ငံမှာပဲမဟုတ်ပါဘူးတကဘာလုံးဖြစ်နေတဲ့အရာတွေဖြစ်တယ်အဲ့တော့ကုန်စည်နှုန်းတွေတက်တဲ့အရာတွေစစ်ဖြစ်နေတဲ့အရာတွေဒီအခြေအနေတွေကိုကျမတို့ကြည့်တဲ့အခါမှာဒီနေ့သင်ဟာယုံကြည်ခြင်းနဲ့မတက်မရက်ဘူးယုံကြည်ခြင်းနဲ့တင်အသက်မရှင်ဘူးဆိုရင်သင်ဟာစိတ်ဓာတ်ကျပြီးတော့မှစိတ်ယောဂဝေဒနာကိုသင်ဟာခံစားနေရတဲ့သူတယောက်ဖြစ်လာမှာဖြစ်တယ်ဘာဖြစ်လို့လဲကျမတို့ယုံကြည်ခြင်းကကျမတို့အသက်တာအဲမှာလက်တွေ့ကျမတို့ light shop ပြီးတော့မှအသက်ရှင်ဖို့ရတဲ့အရန်ရေးကြည့်တယ်။ဘာဖြစ်လို့လဲ?ဒီအခြေအနေတွေကိုကျမတို့ကြော်လွားနိုင်ဖို့ရန်အတွက်ဒီအခက်ခဲတဲ့ကာလတွေကိုကျမတို့ကြော်ဖြတ်နိုင်ဖို့ရန်အတွက်ကယုံကြည်ခြင်းလိုအပ်တာဖြစ်တယ်။ယုံကြည်ခြင်းမပါဘဲနဲ့တင်အသက်မရှင်နိုင်ဘူးဖြစ်တယ်။အာမင်။ဒါကြောင့်မို့ဖခင်သခင်ကဒီနေ့မှာကျမတို့ကိုယုံကြည်ခြင်းနဲ့အသက်ရှင်စေခြင်းနဲ့အဲ့တော့ဒီအရာကိုနော်ဖခင်သခင်ကကျမတို့ကိုပြန်လဲပြီးတော့မှစကားပြောနေတဲ့အရာဖြစ်တယ်။ပြန်လဲတတိပေးနေတဲ့အရာတစ်ခုဖြစ်တယ်။ယေရှုခရစ်တော်ကလည်းဒီလိုတတိပေးတယ်။လုကာခန်းကြီး18အငယ်8နော်နောက်ဆုံးမှာကျမတို့မြင်ရတယ်လုကာခန်းကြီး18အငယ်8ငါဆိုဒီကသင်တို့ဖက်၌အလင်းမြန်တရားစီရင်တော်မူမည်။သို့တော်လည်းလူသားသည်ကြွလာသောအခါယုံကြည်ခြင်းကိုညီကြီးပေါ်မှတွေးမြည်လောဟုသခင်ဖခင်သည်မိန့်တော်မူ၏။အာမင်။ယေရှုခရစ်တော်လူသားယေရှုခရစ်တော်ဒီလောကကိုပြန်ကြွလာတဲ့အခါဒီအချိန်ကာလဟာနောက်ဆုံးသောအချိန်ကာလဖြစ်တယ်။ယေရှုခရစ်တော်ပြန်ကြွလာဖို့အရန်နီးနေတဲ့အချိန်ကာလဖြစ်တယ်။အဲ့ဒီအချိန်မှာယေရှုကဒီမိခွန်းကိုမေးတယ်။လူသားပြန်ကြွလာတဲ့အခါမှာတဲ့ညီကြီးပေါ်မှာယုံကြည်ခြင်းရှိပါမလားတဲ့။ဟေးဒါကယေရှုခရစ်တော်စိုးရိမ်ပြီးတော့မှယေရှုခရစ်တော်မေးတဲ့အရာဖြစ်တယ်။ယေရှုခရစ်တော်အားလုံးကိုတည်တဲ့ဖရာဖြစ်တယ်။အရာခက်သိန်းကိုတည်တော်ဖရာသခင်ဖြစ်တယ်။ကျမတို့တိတာတဲ့သူဟာပိုတိတော်ဘုရားခင်ဖြစ်တယ်။နောက်ဆုံးတော့ကာလမှာလူတွေဘလို့ဖြစ်မလဲဆိုတာလွဲသူကအကုန်တိတယ်။ကျမတို့ယုံကြည်သူတွေကတော့အေးဆေးပဲ။ဟလာညီသက်ချင်းရနေတာမဟုတ်ဘူး။ဘာမှကိုမတိတာနော်။ဘာမှကိုမတိပဲနဲ့အသက်ရှင်နေတာ။တကယ်တော့ပြဿနာတွေဒုက္ခတွေအခက်အခဲတွေရောက်လာတဲ့အခါမှာဟာနော်ဘလို့လို့လို့ရမှမတိဘူးဖြစ်တယ်။
အဲ့တော့ယေရှုခရစ်တော်ကဒီမေကွန်းကိုဘာကြောင့်မေးတယ်လဲ။ကျမဒီမေကွန်းကိုနော်စဉ်းစားတဲ့အခါမှာလည်းပဲကျမအကိနော်ယေရှုခရစ်တော်မေးတဲ့အရာကိုကျမစဉ်းစားတဲ့အခါမှာဟာဟုတ်သားပဲနော်ယေရှုပြန်ကြွလာတဲ့အခါမှာဒီမြေကြီးပေါ်မှာယုံကြည်ခြင်းရှိပါမလားယုံကြည်ခြင်းတွေ့ပါအောင်မလား။ဘာဖြစ်လို့လဲကျမတို့လူတွေကိုကြည့်တဲ့အခါမှာလူတွေကယုံကြည်ခြင်းနဲ့လည်းစိတ်မဝင်စားတော့ဘူး။ဖျားဆိုတော့လည်းစိတ်မဝင်စားတော့ဘူး။ဟုတ်လား။ဖျားဒီအရန်ခက်ခဲနေတာနော်။ဒါပေမဲ့လူတွေကဖျားကိုရှာလာ။မရှာဘူး။သူတို့ရဲ့ဝမ်းတထွားတွက်ပဲသူတို့ရှာဖွေကြတယ်။ဖျားကိုရှာရမယ့်အစားသူတို့ရဲ့လောကအခြေအနေဒီပြဿနာဖြေရှင်းဖို့ရတယ်ပဲသူတို့အသက်ရှင်ကြတယ်။အဲ့တော့ကျမတို့မြန်မာနိုင်ငံမှာမကြည့်ပဲနဲ့တကဘာလုံးကိုကြည့်ပါ။လူတွေဟာစိုးတထက်ပူစိုးလာတယ်။လူတွေဟာဖျားကိုမရှာဘူးသူတို့ဖြစ်နေတဲ့အခြေအနေတွေကိုပဲပြဿနာလေးတိတိလေးတွေကိုပဲဖြေရှင်းပြီးတော့မှအဲ့ဒါကိုပဲသူကရှင်းတန်းနေကြတယ်အသက်ရှင်နေကြတယ်ယုံကြည်ခြင်းနဲ့ဆိုလဲစိတ်မဝင်စားဘူးဖျားချမ်းဆိုလဲစိတ်မဝင်စားဘူးဟုတ်လားဖျားရှိခိုးရမယ်ချမ်းသာဖတ်ရမယ်ဆိုတာလဲစိတ်မဝင်စားဘူးအလုတ်ဒီဆိုလို့ရှင်တော့နော်တထေးက10နာရီအရောက်ဆိုရင်ဟာအရောက်10နာရီကိုတန်းပြေးနေတာတမနေ့နောက်ကြရင်နော်ပတ်စံ30ဖြတ်မယ်ဆိုရင်လည်းအဲ့ဒီမဖြတ်အောင်အလုပ်ကိုတိတိကျကျသွားတယ်ဖယားချောင်းဆိုရင်ဟိုနောက်ဆုံးမှလာတယ်အရင်ဆုံးပြန်ချင်းပြန်တယ်ဖယားကိုအဲ့လောက်ထိမရှာတော့ဘူးဖြစ်တယ်အဲ့တော့ဒါကဘာကိုမြင်နေရလဲဆိုယေရှုခရစ်တော်ကလည်းနောက်ဆုံးသောကာလမှာဖြစ်လက်ဖြစ်မဲ့အရာတွေကိုကျိုတင်မိသူကမြင်နေတာဖြစ်တယ်။ဒါကြောင့်မို့သူကပြောတယ်ငါပြန်ကြွလာတဲ့အခါမှာမြေကြီးပေါ်မှာယုံကြည်ခြင်းရှိပါမလား။ယုံကြည်ခြင်းတွေ့ပါအောင်မလား။အာမင်။အဲ့တော့ကျမတို့ရဲ့တက်တာကိုလည်းကျမတို့ပြန်လည်ပြီးစင်ချင်ဖို့ရန်တက်ဖြစ်တယ်။ငါဒီနေ့ယုံကြည်ခြင်းနဲ့အသက်ရှင်နေတဲ့သူဖြစ်ရလား။ငါဒီနေ့ယုံကြည်ခြင်းနဲ့အသက်ရှင်နေတဲ့သူဖြစ်ရလား။ယေရှုခရစ်တော်လောကကိုပြန်ကြွလာတဲ့အခါမှာကိုယုံကြည်ခြင်းဘယ်မှာလဲလို့ရှာရင်ဒီနေ့ကိုရောကျမရှိတယ်ကျွန်တော်ရှိတယ်လို့ဖယားသခင်ရှိမှမတရရမဲ့သူတွေတင်းနဲ့ကျမတို့ဖြစ်ရအောင်ဟာလေလုယာဟာလေလုယာအာမင်အာမင်ဒါကြောင့်မို့ကျမတို့ယုံကြည်ခြင်းကိုနေ့ရက်တိုင်းမှာကျမတို့အသက်ရှင်ရမှာဖြစ်တယ်ယုံကြည်ခြင်းနဲ့နေ့ရက်တိုင်းမှာကျမတို့အသက်ရှင်ရမှာဖြစ်တယ်အဲ့တော့တင်းရဲ့နေ့ရက်တိုင်းမှာဖယားရဲ့စိတ်တော်နဲ့တွေ့တဲ့အသက်တာနဲ့တင်းအသက်ရှင်ဖို့ရန်အတွက်ယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ဖယားစိတ်နဲ့မတွေ့လေဘာမှဖြစ်ပါဘူးကွာဆရာဖယားငါ့ကိုစိတ်မဝင်စားလဲဘာမှမဖြစ်ပါဘူးဆိုပြီးတော့မှကျွန်တော်ဒီလိုအသက်ရှင်လို့မရဘူးဖြစ်တယ်ကျွန်တော်ရဲ့နေ့တိုင်းအသက်ရှင်မှုဟာဖယားစိတ်တော်နဲ့တွေ့တဲ့အသက်တာထဲမှာအသက်ရှင်ဖို့ရန်အတွက်ဖယားလိုရှိတယ်အဲ့ဒီအရာကိုကျွန်တော်တို့အသက်ရှင်နိုင်ဖို့ရန်အတွက်ဘာလိုအပ်လဲယုံကြည်ခြင်းလိုအပ်တယ်ကျမ်းစာတစ်ခုမှဒီလိုပြောတယ်ယုံကြည်ခြင်းမရှိလေဖယားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးတင်ယုံကြည်ခြင်းမပါဘဲနဲ့အသက်ရှင်နေသမျှကာလပတ်လုံးဖယားစိတ်မဝင်စားဘူးတင်ဟာတင်ဘလောက်ပဲဘီလီယနာပဲဖြစ်ဖြစ်တင်ဟာတင်ဘလောက်ပဲအလုပ်တွေလုပ်တဲ့လူပဲဖြစ်ဖြစ်ဘလောက်ပဲစူးစားတဲ့လူပဲဖြစ်ဖြစ်ဖယားစိတ်မဝင်စားဘူးဝါဝန်နေစရာကောင်းတယ်ယုံကြည်ခြင်းနဲ့အသက်ရှင်တဲ့လူရောဖယားကဘာလို့လဲစိတ်ဝင်စားတယ်စိတ်တော်နဲ့တွေ့တယ်လို့ကျမ်းစာမှာပြောတယ်ဒါကြောင့်တည့်ရနေ့ရတိုင်းမှာဖယားစိတ်ဝင်စားတဲ့သူဖယားစိတ်တော်နဲ့တွေ့တဲ့အသက်တာအသက်ရှင်နိုင်ဖို့ရန်အတွက်ယုံကြည်ခြင်းကအရန်လိုအပ်တာဖြစ်တယ်။ဒါကြောင့်ကျွန်တော်နေ့တိုင်းမှာယုံကြည်ခြင်းနဲ့အသက်ရှင်ဖို့ရန်အတွက်လိုအပ်တယ်။အာမင်ဟာလေလုယာမဟုတ်ဘူးဆိုရင်ကျွန်တော်တို့လောကမှာရှိတဲ့လူတွေလိုပဲအလုံးလုံးလိုက်ပြဿနာတွေဖြေရှင်းလိုက်အလုံးလုံးလိုက်ရှာလိုက်စားလိုက်တောက်လိုက်နဲ့ဒီတိုင်းပဲတန်တရာလည်နေလိမ့်မယ်။ကျွန်တော်တို့ဘဝဟာပြင်းစရာကောင်းတယ်။ကျွန်တော်ဘဝဟာဘာမှအတိတ်ပဲမရှိလို့ခံစားရမှာဖြစ်တယ်။အဲ့တော့ဒီနေ့တိုင်းမှာဖယားရဲ့စိတ်တော်နဲ့တွေ့ပြီးဖယားစိတ်ဝင်စားခြင်းနဲ့ခံရတော့အသက်တာဖြစ်ဖို့ရန်အတွက်ဒီနေ့ကျွန်တော်တို့ဟာယုံကြည်ခြင်းနဲ့မှတ်သက်ရပြီးအသက်ရှင်ဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာဟာလေလုယာအဲ့တော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့အမြဲတမ်းစစ်ဆေးဖို့လိုတယ်။ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအမြဲတမ်းကျွန်တော်တို့ check up လုပ်နေဖို့လိုတယ်။ငါယုံကြည်ခြင်းနဲ့အသက်ရှင်နေရလား။ငါမှယုံကြည်ခြင်းရှိရလား။ချို့လေကိုကိုကိုယုံကြည်ခြင်းရှိလို့ရှိမှလည်းမသိဘူး။ဟုတ်လားအဲ့တော့ယုံကြည်ခြင်းရှိလားမရှိလားဆိုတဲ့အရာကိုကျမတို့ဘယ်အချိန်ကာလမျိုးတွေတွေ့လဲဆိုဒီလိုခက်ခဲတဲ့ကာလမျိုးမှာယုံကြည်ခြင်းလို့ပြောရင်ကျမတို့ဒီလိုထိုင်နေတဲ့အချိန်မှာတော့ဒါတရားနားထောင်နေတဲ့အချိန်မှာတော့အရန်ကြီး
ဟိုတိတ်ပြီးတော့မှနော်အထဲမှာဘာမှမဖြစ်ဘူးဒါပေမဲ့အခက်ခဲတွေကြုံလာတယ်ပြဿနာတွေကြုံလာတဲ့အခါမှာအဲ့ဒီမှာပေါ်လာပြီတင်းရဲ့ယုံကြည်ခြင်းရှိလားမရှိလားဆိုတာတင်းရဲ့လိုအပ်မှုတွေတင်းရဲ့အတ္တတာထဲမှာတင်းမရင်ဆိုင်နိုင်တဲ့ပြဿနာတွေတင်းကြုံလာတဲ့အခါမှာအဲ့မှာတွေ့ပြီတင်းရဲ့ယုံကြည်ခြင်းရှိသလားမရှိလားဆိုရရဖယားသခင်ကဒီကာလမှာဘာဖြစ်လို့ကျမတို့မြန်မာလူမျိုးတွေကိုခက်ခဲစေတာလဲကျမတို့မြန်မာလူမျိုးတွေကိုဘာလို့ဒီလိုအကျဉ်းချက်ထဲမှာပေးနေတာလဲဆိုဒီနေ့ညီကိုမမတို့ဖယားကကျမတို့ကိုမချစ်လို့မဟုတ်ဘူးဖြစ်တယ်ဖယားသခင်ကကျမတို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးနေတာဖြစ်တယ်တင်းရဲ့ယုံကြည်ခြင်းကိုဖယားကစစ်ဆေးနေတာယုံကြည်ခြင်းကဘယ်ချိန်မှာပေါ်လာလဲအကျဉ်းချက်ကာလတွေထဲမှာပေါ်လာတာအစဉ်ပြေနေတဲ့ချိန်မှာတော့တင်းရဲ့ယုံကြည်ခြင်းကတိတ်မပေါ်ဘူးထိတ်မရှားဘူးအမေဒုက္ခအခက်ခဲတွေပြဿနာတွေတင်ကြုံလာတဲ့အခါမှာအဲ့မှာတင်းရဲ့ယုံကြည်ခြင်းတင်းအဲ့ဒီပြဿနာကိုတင်ဘယ်လိုဖြေရှင်းတယ်လဲအဲ့ဒီပြဿနာကိုတင်ဘယ်လိုမျိုးကင်တွေ့တယ်လဲဆိုတာအရန်ရေးကြည့်ရပါဖြစ်တယ်အာမင်အဲ့တော့ကျမတို့နေ့ရက်တိုင်းမှာကျမတို့ယုံကြည်ခြင်းနဲ့အသက်ရှင်ဖို့လိုတယ်ငါယုံကြည်ခြင်းနဲ့အသက်ရှင်နေသလားဆိုတာအမြဲတမ်းမှာကျမတို့စစ်ဆေးဖို့လိုတယ်အာမင်အဲ့တော့အဲ့ဒီယုံကြည်ခြင်းတွေထဲမှာယေရှုခရစ်တော်ပြန်ကြွလာတဲ့နေ့တည်းတီချီတော့သူခံခန့်တော့သူဖြစ်ဖို့ရန်အတွက်ဒီနေ့ကျမတို့နေ့တိုင်းမှာကျမတို့ယုံကြည်ခြင်းကိုစစ်ဆေးပြီးတော့မှကျမတို့အသက်ရှင်မယ်။ဒါဆိုရင်ဆရာမယုံကြည်ခြင်းကပျောက်တတ်သွားသလား။ယုံကြည်ခြင်းကကျမတို့ရဲ့အတ္တဓာတ်ရဲ့အแทမှာမရှိတော့ဘဲနဲ့ယုံကြည်ခြင်းကင်းမဲ့သွားတတ်သလား။ဆိုရင်တော့ကင်းမဲ့သွားတတ်တယ်။ပေါလုကဒီလိုမျိုးတိမောသေကိုတွင်တင်ထားတယ်ပေါလုကတိမောသေကိုယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့မှအထူးဂရုစိုက်ဖို့ရန်အတွက်မာတယ်တိမောသေဩဝါဒစာပထမစာဆောင်ခန်းကြီး၄အငယ်၁ကိုကျမတို့ကြည့်အောင်တိမောသေဩဝါဒစာပထမစာဆောင်ခန်းကြီး၄အငယ်၁ဝိညာဉ်တော်သည်အတ္တအလင်းဗျာဒိတ်ထားတော်မူသည်ကနောင်ကာလ၌ဩတပစိတ်တွင်တံပူနှင့်ခတ်ခြင်းကိုခံပြီးလေမူတာစကားကိုပြောတတ်သောသူတို့ဤလျှို့ဝှက်ခြင်းအပြင်လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လို့ပြောတယ်။ဒါကဘာသူပြောတာလဲသိလား။ဝိညာဉ်တော်ကဗျာဒိတ်တော်အတ္တအလင်းဗျာဒိတ်ထားတယ်။နောင်ကာလမှာလူတွေဟာယုံကြည်ခြင်းပျောက်မယ်။လူတွေဟာယုံကြည်ခြင်းကိုစွန့်ပစ်ပြီးတော့မှဘာမလို့မလဲဆိုလို့ရှိရင်နေကြမယ်ဝိညာဉ်တော်ကဗျာဒိတ်ထားတယ်အတိတ်အလင်းပြောထားတယ်အဲ့တော့ဝိညာဉ်တော်ပြောရင်တော့မမာဘူးဖြစ်တယ်ညီကိုမောင်မတို့အဲ့ဒါဆိုကျမတို့ဂရုစိုက်ရမယ်ကျမတို့ယုံကြည်ခြင်းကိုအာမင်ဝိညာဉ်တော်ပြောရင်ဘယ်တော့မှမမာဘူးဖြစ်တယ်အဲ့ဒါကျမတို့ကိုတတိပေးနေတာသင်ရဲ့ယုံကြည်ခြင်းကိုစစ်ဆေးဖို့တင်ယုံကြည်ခြင်းနဲ့အသက်ရှင်ဖို့ဝိညာဉ်တော်ကကျမတို့ကိုဒီနေ့စကားပြောနေတာဖြစ်တယ်။နောက်ဆုံးတော့ကာလမှာတင်းရဲ့ယုံကြည်ခြင်းမပြောက်သွားဖို့ခရစ်တော်ပြန်ကြွားလာတဲ့အခါမှာယုံကြည်ခြင်းမပြောက်သွားဖို့ကျမတို့ယုံကြည်ခြင်းမရှိဘဲနဲ့အသက်မရှင်ဖို့အထူးကြိုးစားရမယ်။အာမင်။ဘာဖြစ်မလဲလူတွေကတဲ့ All the bad state မှာတဲ့အသွင်းစိတ်ထဲမှာကျမတို့ရဲ့မသိစိတ်တွေထဲမှာတံပူခတ်ခြင်းနဲ့ခံပြီးလေမူတာစကားကိုပြောတတ်တော့သူတို့ရဲ့လျို့ဝှက်ခြင်းအားဖြစ်လို့ပြောတယ်အဲ့တော့နောက်ဆုံးသောကာလမှာကျမတို့ဘာတွေနဲ့ယဉ်ဆိုင်ရမလဲကျမတို့ယုံကြည်ခြင်းပျောက်သွားအောင်ဘာတွေကကျမတို့ကိုလာပြီးတော့မှနောက်ရှက်မလဲကျမတို့ယုံကြည်ခြင်းပျောက်သွားအောင်ဘယ်အရာကကျမတို့ကိုအသားစီးတွေဖြစ်စေမှာလဲကျမ်းစာထဲမှာအတိအကျပြောထားတယ်မူတာစကားကိုပြောတတ်တော့သူတို့ရဲ့လျို့ဝှက်ခြင်းမူတာစကားလိမ့်လေတဲ့စကားအဲ့ဒါကဘာလို့လဲတိလားအဲ့ဒီမူတာရဲ့ဖခင်ကဘာလို့လဲမာနမာနမူတာရဲ့အဖကမာနဖြစ်တယ်မာနကကျမတို့ယုံကြည်ခြင်းပျောက်သွားအောင်ယုံကြည်ခြင်းနဲ့အသက်မရှင်တော့အောင်ယုံကြည်ခြင်းကိုစွန့်ပစ်ပြီးတော့မှတွားဖို့ရန်အတွက်သူ့ရဲ့အဲ့ဒါသူ့ရဲ့ဟမ်ရည်ရွယ်ချက်ဖြစ်တယ်သူ့ရဲ့အလုပ်ဖြစ်တယ်ကျမတို့ယုံကြည်သူတွေတတိထားပါအေးစေးပါငါခရစ်တော်ကိုလက်ခံယုံကြည်ပြီးငါကယ်တင်ခြင်းရပြီးငါကောင်းတင်ငါကောင်းကင်သွားရမှာမမရယ်ယေရှုခရစ်တော်ကိုတင်လက်ခံယုံကြည်ပြီးဒီအတွက်ကြောင့်တော့တင်ငရဲကိုသွားစီရတော့မလို့တော့ဒါပေမဲ့တင်ရဲ့ယုံကြည်ခြင်းကိုမာနကဖျက်ဆီးမှာဖြစ်တယ်
သူ့ရဲ့မုသားစကားသူ့ရဲ့လက်နက်နဲ့တင်းနေတင်းအထဲမှာတန်တရားစိတ်တွေမုသားစကားတွေလာထည့်ပြီးတော့မှတင်းရဲ့ယုံကြည်ခြင်းပြတ်သွားအောင်သူတင့်ကိုလာပြီးနောက်ရှက်မှာဖြစ်တယ်ဒါကျမပရောဖက်ပြုတ်နေတာမဟုတ်ဘူးဖခင်ကဒီလိုပြောတာဖြစ်တယ်ဝိညာဉ်တော်ကအတိအလင်းပြောတဲ့အရာဖြစ်တယ်ဒါကြောင့်ကျမတို့အတ္တကိုကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့ပြန်ဆန်းစစ်ဖို့လိုတယ်ကျမတို့ယုံကြည်သူလို့ပြောပြီးတော့ကျမတို့ယုံကြည်ခြင်းနဲ့အသက်မရှင်တဲ့အရာယုံကြည်ခြင်းပြောပြီးတော့ကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့မပြုစုတဲ့အရာကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့မထိန်သိမ်းတဲ့အရာကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့မကာကွယ်တဲ့အရာနောက်ဆုံးသောကာလမှာအယံကိုအန္တရာယ်များတယ်ဒါကြောင့်ကျမတို့ယုံကြည်ခြင်းကိုကျမတို့အမြဲတမ်းမှချက်ကက်လုပ်နေဖို့လိုတယ်Hallelujah. အဲ့တော့အဲ့ဒီမာနကဘာလို့လဲ?မုသားစကားတွေနဲ့ကျမတို့ရဲ့အထဲမှာလာထည့်ပေးလိမ့်မယ်။ဖယားစကားကိုသူကလာပြီးတော့မှ twins လုပ်ပြီးတော့မှဟာဒီစေးပါကွာဘာမှဖြစ်ပါမယ်အစဉ်ပြေမှာပါ။နော်တင်ကိုလာပြီးချော့လိမ့်မယ်။တင်ကိုလာပြီးတော့မှမင်းအစဉ်ပြေပါသေးတယ်မင်းရပါသေးတယ်ကွာယုံကြည်ခြင်းမပါလည်းပဲအသက်ရှင်လည်းဘာမှဖြစ်ပါမင်းလုံနိုင်တာပဲ။စာတန်းကကျမတို့ကိုဒီလိုလာလုပ်ပေးမှာ။ကျောင်းရဲ့အထဲမှာလာထည့်ပေးမှာအဲ့တော့အဲ့ဒီမူတာဖခင်ရဲ့စကားကိုကျမတို့နားထောင်လိုက်ပြီဆိုရင်တော့ညီကောင်မမတို့တင်ဟာယုံကြည်ခြင်းလမ်းကနေပြီးတော့မှလွဲသွားပြီတင်ဆက်မှုဘွယ်ကြသွားလိမ့်မယ်ဆောင်ဝင်းဘွယ်မကြပါစေနဲ့အာမင်ဟာလေလုယာဒါကြောင့်ကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့ဘာလို့ရမလဲစစ်ဆေးရမယ်တိတိခန်းကြီး6ငယ်30မှာထပ်ပြောသေးတယ်တိတိခန်းကြီး6ငယ်30ကျွန်တော်ယုံကြည်ခြင်းနေနောက်ထပ်စာတန်ကျွန်တော်ကိုဘယ်လိုမျိုးတိုက်ခိုက်မလဲကျွန်တော်ယုံကြည်ခြင်းကိုစာတန်ကဘယ်လိုမျိုးလာခိုးမလဲတိတိခန်းကြီး6ငယ်30အကြောင်းမူကားငွေကိုတတ်မှတ်ခြင်းသည်မကောင်းသောအမှုအပေါင်းတို့တွင်မူလအမြစ်ဖြစ်သည်လူအချို့တို့သည်ငွေကိုတတ်မှတ်သောကြောင့်ယုံကြည်ခြင်းတရားလမ်းမှလွဲသွား၍ပူပန်ခြင်းဝေဒနာများနှင့်ကိုထုတ်ခြင်းကအောင်ထိုးကြပြီကြည်နောက်ဆုံးသောကာလမှာတဲ့ကျွန်တော်တို့ယုံကြည်ခြင်းကိုလာပြီးခိုးမဲ့အရာယုံကြည်ခြင်းပြတ်သွားအောင်ယုံကြည်ခြင်းမရှိတော့အောင်မာနကဘာလုပ်မလဲသူ့ရဲ့လက်နဲ့နောက်တစ်ခုကဘာလဲဆိုရင်ငွေကိုတတ်မှတ်မယ်ငွေကိုတတ်မှတ်ခြင်းအဲ့ဒီအရာကကျွန်တော်ရဲ့အထဲမှာလာပြီးတော့မှစာတန်ကအလုံးလုံးမှာဖြစ်တယ်ငွေမကြိုက်တဲ့လူရှိလားအားလုံးငွေကြိုက်တယ်ဟုတ်တယ်နော်ငွေမကြိုက်ဘူးဆိုရင်တော့သူ့ရဲ့ငွေကြွေးတွေကျွန်မကိုလာပေးလိုက်ကျွန်မဖခင်ကြောင့်မှာနော်အခုဖခင်ကြောင့်မှာဖခင်ကြောင့်စောင့်မယ်အဲ့မှာထည့်ပေးမယ်အဲ့တော့ငွေမကြိုက်တဲ့လူမရှိဘူးငွေကြိုက်တာအပြစ်ရှိလားမရှိပါဘူးဒါဆိုရင်ဘာအပြစ်ဖြစ်လဲအာကျမ်းစာမှာပြောတယ်လူချို့တို့ဒီငွေကိုတတ်မှတ်တော့ကြောက်တဲ့ငွေရှာတာကောင်းတယ်ငွေကိုလိုချင်တာကောင်းတယ်ဒါပေမဲ့အဲ့ဒီငွေကိုတင်တတ်မှတ်လာပြီဆိုရင်တင်းရဲ့အထဲမှာယုံကြည်ခြင်းကဘာဖြစ်သွားပြီလဲပျောက်သွားပြီလူချို့တို့ဒီငွေကိုတတ်မှတ်တော့ကြောက်ယုံကြည်ခြင်းတရားလမ်းမှာလွဲသွား၍တော်ပြီငွေကိုတတ်မှတ်သွားတဲ့အခါမှာတင်းရအထက်မှာယုံကြည်ခြင်းမရှိတော့ငွေမငွေငွေရဖို့လိုတယ်ဘဝမှာငွေကအရေးကြီးဆုံးဖြစ်တယ်ငွေမရှိရင်ငါအသက်မရှင်နိုင်ဘူးဆိုတဲ့လူတွေကတော်ပြီသူ့ရဲ့ဘဝကအိုးယုံကြည်ခြင်းလမ်းကနေလွဲသွားပြီးတော့မှပျက်စီးခြင်းလမ်းကိုရောက်သွားပြီဖြစ်တယ်ဒါကိုတဲ့တတိထားရမယ်ငွေတတ်မှတ်တဲ့သူကျမတို့မဖြစ်ဖို့လိုအပ်တယ်။အလုံးလုံးဖို့ပါ။ပတ်စံရှာပါ။ပတ်စံရှာပြီးဖခင်နိုင်ငံတော်အတွက်ဖြစ်စေပါ။ဟာလေလုယာ။အာမင်။အဲ့တော့ငွေကိုမတတ်မှတ်မိပါစေနဲ့။ငွေကိုတတ်မှတ်သွားပြီဆိုရင်တော့တင်းရဲ့ဘဝတတတဲ့မှာအနာစာတန်ကတင်းရဲ့ဘဝကိုလုံးဝယုံကြည်ခြင်းလမ်းထဲကနေလွဲသွားပြီးတော့မှတင်းရဲ့ဘဝတတဟာပျက်စီးခြင်းကိုသွားဖို့ရန်အတွက်တင်းရဲ့ယုံကြည်ခြင်းကယေရှုခရစ်တော်ပြန်ကြွားလာတဲ့အခါမှာညီကြီးပေါ်မှာငါယုံကြည်ခြင်းကိုတွေးပါမလားလို့ယေရှုမေးတဲ့မေးခွန်းကအင်းသက်ကွက်တိဖြစ်သွားလိမ့်မယ်။အဲ့ဒီထဲမှာကျမတို့မပါကြဆုနဲ့။ဟာလေလုယာ။နောက်ထပ်စာတန်ဒီနေ့ကျမတို့ရဲ့ယုံကြည်ခြင်းကိုပြတ်သွားအောင်ယုံကြည်ခြင်းပျောက်သွားအောင်ယုံကြည်ခြင်းခိုးယူတဲ့နောက်တဲ့နီလန်းတလန်းကဘာလဲဆိုလို့ရှိရင်
တိတိခန်းကြီး6ငယ်23တိမောသင်ဩဝါဒစာခန်းကြီးပထမစာဆောင်ခန်းကြီး6ငယ်23ဝါနော်အရန်ကောင်းတဲ့နှုတ်ကပတ်တော်တွေဖြစ်တယ်1 2 3ထိုသိပ္ပံအသက်ကိုလူအချို့တို့သည်ဝန်ခံပြုစုသောအားဖြင့်ယုံကြည်ခြင်းတရားလမ်းမှလွဲကြပြီးတင်၌ဂျေစုတော်ရှိစေတည်းထိုအသက်သိပ္ပံတို့ကိုသိပ္ပံကိုလူအချို့တို့သည်ဝန်ခံပြုစုသောအားဖြင့်ဘာလို့ပြောချင်တာလဲကျမတို့အခုအချိန်မှာလူတွေကအယံကိုဖွင့်ပြိုးတိုးတက်တယ်နော်မလိုက်မမီနိုင်ဘူးကျမတို့လည်းလိုက်မမီနိုင်တဲ့အရာတွေအများကြီးရှိတယ်လောကကြီးကအယံကိုအယံကိုတိုးတက်တယ်။တစ်ဖက်မှာလည်းပျက်စီးတယ်လို့တစ်ဖက်မှာလည်းအယံကိုတိုးတက်နေတယ်။တိုးတက်တဲ့အရာဘာတွေလဲလို့မေးရင်တော့ကျမလည်းမသိဘူး။တိုးတော့တိုးတက်နေတယ်။ဟုတ်တယ်နော်။ဒါပေမဲ့တိုးတက်တာကောင်းလား။ကောင်းပါတယ်။ဒါပေမဲ့ကျမ်းစာကဘာပြောလဲဆိုရင်ထိုသိပ္ပံအသက်ကိုတဲ့လူချို့တို့ဒီဝန်ခံပြုစုတော့ကြောင့်ပြုစုသောအဖြစ်ယုံကြည်ခြင်းတရားမှလွယ်၍တိပ္ပံပညာရှင်တွေအချို့သောလူတွေကပြောနေပြီအခုဖျားမရှိတော့ဘူးရှာဖွေတယ်ရှာဖွေတယ်စစ်ဆေးတယ်သူတည်တနာတွေလောက်တယ် discovery တွေလောက်တယ်လောက်ကြီးလောက်လုံးရင်းနဲ့နောက်ဆုံးတော့ဘာလဲဖျားမရှိဘူးကိုကိုသာအာကိုရာကိုကောင်းတာလုံးမကောင်းတဲ့နေရာကိုသွားမှစသည်ဖြင့်လူတွေရဲ့အုံနောက်ထဲမှာအဲ့ဒီသိပ္ပံအသက်ပညာတွေကဖျားမရှိဘူးဆိုတဲ့ခံယူချက်တွေရောက်လာပြီးတော့မှဘာဖြစ်လဲယုံကြည်ခြင်းတရားလမ်းကနေလွဲကုန်တယ်ဟာလေလုယာကြောက်စရာကောင်းတယ်ကျွန်တော်တို့ဘဝမှာယုံကြည်ခြင်းမရှိတာအရန်ကြောက်စရာကောင်းတယ်အာမင်အော်စာဒန်ကဒီအရာကိုလုပ်တယ်တဖက်မှာလည်းပဲအရန်တိုးတက်စေတယ်လို့တဖက်မှာစာဒန်ကလည်းပဲမလုပ်လဲအာလူတွေယုံကြည်ခြင်းပျောက်သွားအောင်လူတွေယုံကြည်ခြင်းမရှိတော့အောင်သူဟာနောက်ရှက်နေတာဖြစ်တယ်သူဟာဖျက်ဆီးနေတာဖြစ်တယ်အဲ့ဒါကသူ့ရဲ့အလုပ်ဖြစ်တယ်အဲ့တော့သိပ္ပံပညာရှင်တွေအားလုံးတို့ကျမတို့မဆိုလိုပါဘူးနော်နားလည်မှုမလွဲစေချင်ဘူးဖြစ်တယ်ဒါပေမဲ့အချို့သောလူတွေကသူတို့ရဲ့အုံနောက်တွေအရန်ဖွင့်ဖြိုးတိုးတက်လာပြီးတော့ discovery တွေအရန်လုပ်တယ်အရန်ကိုသူ့တည်တနာတွေလုပ်တယ်လုပ်ရင်လုပ်ရင်လည်းနောက်ဆုံးတော့ဖျားမရှိဘူးဖျားယုံကြည်စရာမလိုဘူးဖျားမလိုအပ်ဘူးဆိုတော့ပြောထုတ်လာတဲ့အရာတွေလူအများသူ့အများရှိမှကြွေးကြော်လာတဲ့အရာတွေဖြစ်လာမှာဖြစ်တယ်အဲ့ဒီအထဲမှာကျမတို့မပါကြစုံနဲ့သူတို့ကတော့ပြောမယ်ဘလိုဘလိုနော်ဘလိုမျိုးပုံစံဟာဘာတွေဘာတွေလောက်ပြီးတော့မှဖျားမရှိဘူးဆိုတာတက်တယ်တွေနဲ့သူတို့လက်တွေ့ပြလိုက်မယ်သူတို့ရဲ့သိပ္ပံအသက်ပညာတွေအားဖြင့်ဒါကလည်းတော့ကျမ်းစာထဲမှာပြောထားပြီးသားပဲအဲ့ဒီအသက်သိပ္ပံပညာတွေအားဖြင့်တဲ့လူအချို့တို့ဟာတဲ့အယုံကြည်ခြင်းတရားလမ်းမှလွဲသွားလိမ့်မယ်တဲ့အဲ့ဒီအထက်မှာကျမတို့မပါကြစုံနဲ့တင်အောင်နောက်ကောင်းတဲ့အရာဟာဖျားကိုပို့တီးဖို့ဖြစ်တယ်တဲ့အုံနောက်အရန်ညံကောင်းတဲ့အရာဟာဖယားကိုပုံကံဖို့မဟုတ်ဖယားကိုပူတိလာဖို့ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကောင်းချီးပေးအောင်ကိုယ့်ရဲ့အုံနောက်ကိုကောင်းချီးပေးအောင်ကိုယ့်ရဲ့ခေါင်းကောင်းချီးပေးအောင်ငါရဲ့အုံနောက်ငါရဲ့ညံပညာဟာဖယားကိုပူတိဖို့ဖြစ်တယ်လို့။အာမင်။ငါရဲ့ငွေကြေးတွေဟာဖယားကိုပူတိလာဖို့ဖြစ်တယ်လို့ပြောရအောင်။အာမင်။ဟာလေလုယာ။အာမင်ကျွန်တော်ရဲ့အသက်တာထဲမှာဒီအရာဒီနီလန်သုံးခုကျွန်တော်ရဲ့ယုံကြည်ခြင်းပြတ်သွားအောင်ယုံကြည်ခြင်းလမ်းကနေလွဲသွားအောင်စာတန်ကအလုံးလုံးပဲတတိထားတတိပေးတဲ့အရာဖြစ်တယ်လာမယ်ဆိုတာကိုတတိပြောထားတဲ့အရာဖြစ်တယ်ဖြစ်လာမယ်ဖြစ်လာလိမ့်မယ်အဲ့ဒါတွေနဲ့ကြုံတဲ့အခါမှာကျွန်တော်တို့တတိထားဖို့ဖြစ်တယ်အာမင်ကျမချိန်ချောက်တာမဟုတ်ပါဘူးเนาะအရန်ကြောက်သွားမှဆိုလို့ချိန်ချောက်တာမဟုတ်ကျမ်းစာမှာပြောထားပြတာဒီလိုဖြစ်လာမယ်နောင်ကာလမှာဒီအရာတွေဖြစ်လာလိမ့်မယ်ဖျားမရှိဘူးဆိုတဲ့အရာတွေတက်သေးတွေနဲ့ပြတဲ့အရာတွေလူတွေကလည်းဟာဟုတ်သားပဲเนาะ तू ပြတာလည်းဟုတ်သားပဲဖျားမရှိဘူးเนาะဒါတွေက तू ဟာ तू ဖြစ်နေတာအလိုလိုဖြစ်လာဆိုတာအရာတွေဘာလဲလမ်းမလာလိမ့်မယ်အဲ့ဒါကိုကျမတို့တတိနဲ့ကျင့်ဆောင်မယ်အဲ့တော့ကျမ်းစာကပါပြောလဲဆိုတော့တင်တိုင်းကျေးဇူးတော်ရှိပါစေ။အာမင်။ပေါလုကတော့တိမောသေကိုပြောတယ်။မင်းကတော့ကျေးဇူးတော်ခံစားရမယ့်သူဖြစ်တယ်။ဖခင်ကျေးဇူးတော်မင်းကိုမဆပါစေ။ဟာလေလုယာ။ဟာလေလုယာ။ဒါဆိုရင်ကျမတို့ရဲ့ယုံကြည်ခြင်းမပြောင်းသွားအောင်ကျမတို့ဘာပြန်လုပ်မလဲ။
်ကျမတို့ရဲ့ယုံကြည်ခြင်းအတွက်ကျမတို့ပြန်လဲပြီးတော့မှတိုက်ပွဲဝင်ရမှာဖြစ်တယ်ဆာတန်ကကျမတို့ကိုဒီလိုမျိုးနီးလန်းနေတဲ့လာနောက်ဆက်တဲ့နောက်ကာလမှာဒီနီးလန်းနေတဲ့မာနဟာယုံကြည်သူတွေရဲ့ယုံကြည်ခြင်းတွေကိုဖျက်ဆီးဖို့ရန်တလုပ်တဲ့အရာတွေကိုဒါတိကျမတို့ကဒီတိုင်းလက်ပိုက်ကြည့်ပြီးတော့မှအဲ့ဒီအရာကိုကျမတို့စာတန်လိန်လေနေတဲ့အရာကိုကျမတို့ကပါစားအောင်တာနဲ့ထိုင်ငေးပြီးတော့မှခံနေရမယ့်သူမဟုတ်ဘူးဖြစ်တယ်။ကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့ပြန်တိုက်ပွဲဝင်ဖို့လိုတယ်။အာမင်။တဘောကောင်းပြီးတော့မှစာတန်လုံးနေတဲ့အရာတွေကိုဒီတိုင်းကြည့်ပြီးတော့မှလာအလိုလိုငင်းနေပြီးတော့မှခံဖို့မဟုတ်ဘူးဖြစ်တယ်။ကျမတို့ယုံကြည်ခြင်းတဲ့ကျမတို့တိုက်ပွဲဝင်ရမှာဖြစ်တယ်။ကောင်းသောတိုက်ပွဲတွေကိုကျမတို့တိုက်ရမယ် Fight the good fight.Of faith, Hallelujah. ကျွန်မလည်းအင်္ဂလိပ်လိုနည်းနည်းပြောကြည့်အောင်မယ် Hallelujah. ယုံကြည်ခြင်းတည်းကောင်းသောတိုက်ပွဲကိုကျွန်မတို့တိုက်ရမှာဖြစ်တယ် Hallelujah. မလွယ်ဘူးနော်ညီကိုမမတို့ကျွန်မတို့အားရင်ကျွန်မတို့ခံရမယ်အားလို့မရဘူးပြောညံ့လို့မရဘူးပြောညံ့ရင်တော့တင်မဲ့ရှုံးမှာဖြစ်တယ်တင်ရတာစာတန်ကိုတနာရင်တနာမှာစာတန်အတင့်ကိုတနာမှာမဟုတ်ဘူးတင်ဘဝတစ်ခုလုံးပြတ်သွားအောင်တင်းရဲ့ဘဝမှာယုံကြည်ခြင်းတစ်စက်မှမရှိတော့အောင် तू ဟာဖြတ်စည်းမှာဖြစ်တယ်။အဲ့ဒါ तू ရဲ့ရည်ရွယ်ချက် तू ရဲ့အလုပ်ဖြစ်တယ်။ဒီနေ့ကျွန်တော်တို့ယုံကြည်ခြင်းအတွက်ကျွန်တော်တို့တိုက်ပွဲဝင်ရမယ်။တတိခန်းကြီး6ငယ်7ကိုဖတ်ရအောင်။တတိခန်းကြီး6ငယ်7အဲ့တော့တိမောသေဩဝါဒစာနော်ပေါ်လူကတိမောသေကိုပတ်သက်ပြီးတော့မှနော်တိမောသေကိုယုံကြည်ခြင်းနဲ့ပတ်သက်ပြီး तू ဟာအထူးမှားတဲ့အရာဖြစ်တယ်။အဲ့တော့ဒီတိမောသေဩဝါဒစာဆောင်တွေကိုကျမတို့ပြန်ဖတ်တဲ့အခါမှာနော်ဒီအရာတွေကိုကျမတို့ပြန်ပြီးတော့လေ့လာကြည့်ရတယ်တိတိခန်းကြီး6ငယ်7တွေ့ပလားတွေ့ပြီဆိုရင်ကျမတို့တို့ကဖတ်ရ1 2 3ယုံကြည်ခြင်းနဲ့ဆံ၍ကောင်းစွာသောတိုက်လံခြင်းကိုပြုလို့သာဝရတက်ကိုကန်ယူလို့ထိုတက်ကိုရမည်ချောင်းတင်းဒီခေါ်တော်မူခြင်းကိုခံရ၍တတိအများတို့ရှေ့၌ကောင်းမွန်စွာဝန်ခံပြီအာမင်ယုံကြည်ခြင်းနဲ့ဆံ၍ကောင်းစွာသောတိုက်လံခြင်းကိုပြုပါတင်းရဲ့ယုံကြည်ခြင်းကိုလာပြီးတော့မှမာနကတိုက်တဲ့အခါမှာတင်းပြန်တိုက်ပါအရှုံးမပေးပါနဲ့လာအလိုလိုမနေပါနဲ့တဘောမကောင်းပါနဲ့တင်းရဲ့ယုံကြည်ခြင်းအတွက်တင်းပြန်တိုက်ပွဲဝင်ပါဟာလေလုယာတင်းရဲ့ယုံကြည်ခြင်းကိုလာပြီးတော့စစ်ဆေးတဲ့အခါလာပြီးတော့စုံစမ်းတဲ့အခါလာပြီးတိုက်တဲ့အခါမှာတင်းပြန်တိုက်ပါအာမင်အဲ့ဒီယုံကြည်ခြင်းအတွက်ဒီနေ့ကျမတို့တိုက်ပွဲဝင်ရမယ်ယုံကြည်ခြင်းကိုကျမတို့ဟာဟုတ်တယ်နော်စာတရဲ့တော်ကီတွေထဲမှာကျမတို့မပါသွားဘူးအရေးကြီးတယ်နောက်ထပ်တိတိခန်းကြီးတငယ်16နဲ့19ကိုကျမဖတ်ဆီခြင်း ਨੇ တိတိခန်းကြီးငယ်16နဲ့19တွေ့မလားတွေ့ရင်သူတို့ကဖတ်ရအောင် 1 2 3 ငါသာတိမောသေးတင်းကိုရီမဲ့၍ဟောပြောခဲ့ပြီးတော့အနာဂတ်စကားကိုတင်းသည်အမိပြု၍ယုံကြည်ခြင်းကို၎င်းကိုတိတော်စိတ်ချီလင်ခြင်းကို၎င်းဆွဲလဲ၍ကောင်းသောစိတ်ကိုတိုက်စေခြင်းကထားခဲ့ပြီးတော့ထိုအနာဂတ်စကားနှင့်အညီအထက်ငါဆိုခဲ့ပြီးတော့ပညာထားခြင်းအခွင့်ကိုတင်၌ငါအပ်ပေ၏ထိုယုံကြည်ခြင်းမှာစသည်တို့ကိုအချို့သောသူတို့သည်ပယ်ပြီးလေယုံကြည်ခြင်းတင်းမောပြဲ့၍ဆုံးရှုံးကြပြီ။ Oh! ယုံကြည်ခြင်းအတွက်တိုက်ပွဲမဝင်တဲ့သူတွေဟာယုံကြည်ခြင်းတင်းမောပြဲ့ပြီးတော့မှဘာဖြစ်ပြီလဲ။ဆုံးရှုံးသွားပြီ။ကိုတိုက်ပွဲကိုမတိုက်ဘူးဆိုရင်တော့တင်းတိုက်ပွဲဘယ်သူမှလာတိုက်ပြီးမှာမဟုတ်ဘူး။တင်းယုံကြည်ခြင်းတိုက်ပွဲကိုတင်းပဲတိုက်ရမှာ။ကျမတို့တိုက်ပြီးလို့မရဘူး။ကျမတို့ဝိညာဉ်ကောင်းဆောင်တွေတိုက်ပေးလို့မရဘူး။တင်ကိုယ်တိုင်တိုက်ရမယ့်အရာဖြစ်တယ်။တင်မမတိုက်ရင်တော့တင်ရဲ့ယုံကြည်ခြင်းတင်မောပြတ်ပြီးတင်ဟာဆုံးရှုံးမယ်။အဲ့ချိန်မှာဘာမှဘာဘူးမှကယ်လို့မရတော့ဖြစ်တယ်။ဒါကြောင့်မို့ကျမတို့ရဲ့ယုံကြည်ခြင်းအတွက်ကျမတို့ပြန်ပြီးတော့မှတိုက်ပွဲဝင်ရမယ်။စစ်တိုက်ရမယ်။ဟာလေလုယာ။ဖခင်သခင်ကဒီနေ့ကျမတို့ကိုကျမတို့ရဲ့ယုံကြည်ခြင်းကိုပြုစုစေခြင်းနဲ့ယုံကြည်ခြင်းကိုကားခွေစီခြင်းနဲ့ယုံကြည်ခြင်းကိုကျမတို့ဒီတိုင်းလက်လွတ်စပယ်နဲ့မထားစီခြင်းမူဖြစ်တယ်။အာမင်။အဲ့တော့ကျမတို့ရဲ့အထဲမှာစာတန်ကဘယ်လိုလာတိုက်လဲ။အနှုတ်လက္ခဏာတွေနဲ့
နှုတ်ကပတော်နဲ့မညီတဲ့အရာတွေနဲ့လာပြီးတိုက်လိုက်မယ်တင်းရဲ့အထဲမှာတင်းရဲ့စာတန်ကတော့နော်လာမှာမဟုတ်ဘူးတင်းရဲ့မိတ်ဆွေတွေဖြစ်ဖြစ်မယ်တင်းရဲ့မိသားစုဝင်တွေလည်းဖြစ်ဖြစ်မယ်စိတ်တော့မကောင်းဘူးဟုတ်လားအဲ့တော့ဟုတ်တယ်လေနော်ချိုးတွေနော်မိသားစုဝင်တွေထဲမှာလည်းဖျားကိုစန့်ကျင်တဲ့လူတွေရှိတယ်လေအဲ့တော့သူတို့တွေပြောင်းလဲဖို့ရတဲ့တင်လိုအပ်တယ်မဟုတ်ရင်သူတို့ဟာတင်းရဲ့ရန်သူဖြစ်လာလိမ့်မယ်အဲ့တော့သူတို့တွေတင်းကိုလာပြီးတိုက်လိုက်မယ်မင်းအမှုတော်ဆောင်ရင်ငတ်သွားမှာပေါ့တင်းရဲ့ယုံကြည်ခြင်းကိုလာတိုက်မှာဟမ်ကြောင်းပြီးသွားရင်ဟာလားတည့်ရဆိုဒီကြောင်းသားတယ်ကျွန်တော်ဖျားအတွက်အမှုတော်ဆောင်တော့မယ်အမေကျွန်တော်ဖျားအတွက်အမှုတော်ဆောင်တော့မယ်မင်းယူနေလားမင်းဘာလို့ကြွေးမှာလဲအာကြည်အဲ့တော့ကျမတို့ရဲ့ယုံကြည်ခြင်းကိုဘာလုပ်လဲလာတိုက်တာဖြစ်တယ်။တင်းရမိဘတွေဖြစ်ချင်းလည်းဖြစ်မယ်။ဒါမှမဟုတ်တင်းရပတ်ဝန်းကျင်ကဖြစ်ရင်လည်းဖြစ်မယ်။တင်းရအတိမိတ်ဆွေတွေလည်းဖြစ်ရင်ဖြစ်လိမ့်မယ်။အဲ့တော့ဖခင်ရဲ့အမှုတော်ကိုဆောင်ဖို့ရန်အတွက်တော့ဘသူကမှတင်းကိုလေအေးလှုပ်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 အားပေးတယ်လှုပ်လှုပ်လှုပ်နော်ပြောတဲ့လူဟာရှားမှာဒီလောက်ခက်ခဲတဲ့ကာလမှာကွာမင်းကလည်းမိမိဘတွေမင်းရှာချွေးရအောင်မလေမင်းညီကိုမောင်မားတွေရှိသေးတယ်လေမင်းမှုတော်ဆိုင်မင်းမိပါတယ်မင်းညီကိုမောင်မားဘာသူချွေးမှာလဲကျမတို့ရဲ့ယုံကြည်ခြင်းကိုဘာလို့လဲလာပြီးတော့တိုက်ပြီအဲ့ဒီအခါမှာတင်အော်ဟုတ်တာပဲနော်ငါအိမ်မှာအကြီးဆုံးဆိုတော့ငါမိသားစုကိုရှာချွေးတဲ့လူဆိုတော့ဟာငါမလုပ်ရင်တို့တွေငတ်ကုန်မှာအဲ့တော့ဘာဖြစ်လဲကျမတို့ရဲ့တိုက်ပွဲတွေကျမတို့ဘာဖြစ်သွားပြီလဲရှုံးသွားပြီကျမတို့ရဲ့တိုက်ပွဲတွေထဲမှာမာနရဲ့မူတာစကားတွေမာနရဲ့မယုံကြည်ခြင်းစကားတွေကျမတို့အထဲမှာရောက်လာတဲ့အခါမှာကျမတို့ဟာယုံကြည်ခြင်းသင်္ဘောပြတ်ပြီးတော့မှအေးအရင်လမ်းဟောင်းကိုပဲပြန်သွားရတယ်အရင်လမ်းဟောင်းကိုပဲပြန်ရောက်သွားတယ်ဖခင်ခင်ကအဲ့လိုမျိုးမဖြစ်စေချင်ဘူးဖြစ်တယ်ညီကောင်မမတို့ဖခင်မှုတော်ဆောင်လို့သင်ငတ်သွားမယ်ဖခင်မှုတော်ဆောင်လို့သင်ရဲ့မိသားစုတွေငတ်သွားမယ်ဖခင်စံစာထဲမှာမပြောထားဘူးအာမင်နိုင်ငံတော်နဲ့ဖြောင့်မချင်းတရားကိုရှေ့ဦးစွာရှာလို့နောက်မှထိုရာတို့ကိုထောက်ရပေးမယ်ဟာလေလုယာသင်ဖခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မချင်းကိုရှာလို့သင်မငတ်သွားဘူးဖခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မချင်းကိုသင်ရှာလို့သင်ရဲ့မိသားစုတွေမငတ်သွားဘူးကျမအမှုတော်မဆောင်ခင်မှာမလေးရှားမှာအလုပ်လုပ်တဲ့အခါမှာကျမမိဘတွေမထောက်ပံ့နိုင်ဘူးမလေးရှားကိုလည်းကျမမခေါ်နိုင်ဘူး။ဒါပေမဲ့ကျမအမှုတော်ဆောင်တယ်။အောင်းဩစရာကောင်းတယ်။ကျမရဲ့အမေကိုကျမနှစ်တိုင်းမှခေါ်နိုင်ရတဲ့ခွင့်ဖရားပေးတယ်။ဟာလေလုယာ။ကျွန်တော်မိသားစု6ယောက်ရှိတယ်။ဝါးဟာလေလုယာ။ဖရားသခင်လှဆင်ထောက်ပံ့ပေးတယ်။ဖရားသခင်ဟာနော်စားစရာမရှိတော့လို့အစာရှောင်ရတယ်မရှိဘူး။အာအခုချိန်ကလေးတွေကလည်းသကုံအစားတဲ့ဖွဲ့တွေဖြစ်တယ်။နော်အငယ်ဆုံးကအစားဆုံးအကြီးတွေထဲပို့စားတယ်တခါကျွန်တော်တို့ဆန်ဆယ်အေးဆန်ဆယ်ကကြီးဝယ်ရင်နော်တလမခံဘူးတများတွေကနှစ်လသုံးလစားရတယ်ကျွန်တော်တို့ကတလတော့မခံဘူးလဝက်နဲ့ပြုတ်ပြီစားတာရှေ့စားတာငတ်သွားတယ်ဆိုတာတခါမှမရှိဘူးပို့ကောင်းကြီးခံစားရတယ်ဖခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မချင်းကိုရှာတဲ့အတွက်ကြောင့်မလို့ပိုကောင်းကြီးခံစားရတယ်အရှင်တော်ကချက်ပို့ပြီးတုံးနိုင်တယ်အရှင်တော်ကချက်ပို့ပြီးတော့အကောင်းဆုံးနေစားရတယ်အကောင်းဆုံးနေဝတ်ရတယ်ဟာလေလုယာတင်းရဲ့ယုံကြည်ခြင်းကိုလာပြီးတော့မှရန်သူတိုက်တဲ့အခါမှာပြန်တိုက်ပါပြန်တိုက်ပါအာမင်ပြန်တိုက်ပါမပြောညံ့နဲ့ဟာလေလုယာအင်းညမှာသွားပြောညံ့လို့မရဘူးယောက်ျားလေးတွေလည်းဒီလိုပဲမိန်းကလေးတွေလည်းဒီလိုပဲယောက်ျားလေးတွေကမထင်ရဘူးနော်ယောက်ျားကြီးဆိုတော့ဟိုဗလာတွေပိုင်းနဲ့စာတန်းစိတ်မှာသွားမပြောညံ့နဲ့တဲ့ရဲ့ယုံကြည်ခြင်းပြတ်သွားပြီးတော့မှဆုံရှုံခြင်းကိုတင်ရောက်သွားလိမ့်မယ်ကျမတို့ရဲ့ယုံကြည်ခြင်းကိုကျွန်တော်ပြန်တိုက်ပါပြီးကျမတို့နောက်ထပ်အနေနဲ့နမနဲ့ဘာလဲဆိုရင်တိတုခန်းကြီးတငယ်ဆက်လေးကိုဖတ်စီခြင်း ਨੇ တိတုခန်းကြီးတငယ်ဆက်လေးကိုဖတ်စီခြင်း ਨੇ တွေ့ပြီလားတွေ့ရင်တို့ကဖတ်ရအောင်1 2 3အမှုတိတု
14ติโมธีโมติตุติตุโอวาระสาคันจีติอังเก14 sorry ba okay တွေ့ရင်ဖတ်ရအောင် 1 2 3အမှုမထားပဲယုံကြည်ခြင်းအမှု၌စင်ကြယ်စေခြင်းကသင်တို့ကိုသူတို့ကိုတက်တီးစွာဆုံးမပြစ်တင်လောယုံကြည်ခြင်းအမှု၌စင်ကြယ်စေခြင်းကတင်းရဲ့ယုံကြည်ခြင်းကိုဘယ်အရာကမှအယောနောမခံနဲ့တင်းရဲ့ယုံကြည်ခြင်းကိုဘယ်အရာကမှလာပြီးအတွင်းမခံနဲ့တင်းရဲ့ယုံကြည်ခြင်းကိုစင်ကြယ်အောင်ထားပါ 100% မှာ 100% ယုံကြည်ပါအယောနောမခံနဲ့တန်တန်ရှင်းရှင်းထားပါစီနဲ့ရေဟာဘယ်လိုမှခွဲအတော့အတူတူရောထားလို့မရတယ်လို့ပဲတင်းရဲ့ယုံကြည်ခြင်းကိုလည်းတင်းအဲ့လိုတည်တံ့ထားပါဟာလေလုယာကျမတို့ရဲ့ယုံကြည်ခြင်းအဲ့ဒီလိုမျိုးကျမတို့တည်တံ့တန့်ရှင်းစွာထားဖို့ရင်အတွက်ချက်တီးစွာဆုံးမပါတဲ့ကိုကိုကိုဆုံးမရမယ်ငါရဲ့ယုံကြည်ခြင်းကဘယ်အရာနဲ့မှအယောတော့မခံဘူးငါရဲ့ယုံကြည်ခြင်းကိုလာပြီးတော့မှတိုက်ခတ်တဲ့အခါမှာငါဘယ်တော့မှဘယ်တော့မှတန်တရားမရှိဘူးဖယားသခင်ကမင်းကောင်းကြီးခံစားရမယ်ပြောတယ်ဆို 100% ကောင်းကြီးခံစားမယ်ယုံပါအာမင်ဖယားခင်တင်းကိုအကြီးကျယ်အသုံးပြုမယ်လို့ဖယားကပြောလိုက်ရင် 100% ယုံကြည်ပါဟဲ့ဖြစ်နိုင်မှာမလားနော်ငါနော်ခုမှဟိုခုမှစပြီးငါစက္ကန့်နေတော့ဖယားငါ့ကိုကြီးကျယ်အသုံးပြုမယ်ဆိုတာဖြစ်နိုင်ပါမလားလုံးဝအဲ့တန်တရားအဲ့ဒီ minus အနုလက္ခဏာစကားတွေလုံးဝမထားပါနဲ့100%ယုံကြည်ပါအဲ့ဒီရတော့လေကျမတို့ရဲ့ယုံကြည်ခြင်းတွေ့လေကျမတို့ဆုံးမပါကိုဖယားပြောလိုက်ရင်ငါအပြည့်ဝယုံကြည်မယ်ကွာငါလုံးဝတန်တရားမရှိဘူးကိုဆုံးမပါဖယား100ဖယားပြောလာတဲ့အရာကိုငါ100%ဝန်ခံမယ် 100% ငါယုံကြည်မယ်ယုံကြည်ခြင်းတစ်စက်ကလေးမာ99.9 no 100% hallelujah တင်းရဲ့ယုံကြည်ခြင်းအတွက်တင်းအဲ့လိုမျိုးတင်းကိုစက်သေးစွာဆုံးမဖို့လိုတယ်မဖြစ်နိုင်ဘူးလားဟုတ်တယ်ရတယ်ငါယုံတယ်အာမင်ဖခင်ပြောတာဟုတ်တယ်အခြေအနေတွေကတော့မဟုတ်သေးဘူးဖခင်ပြောတဲ့အခြေအနေမဟုတ်သေးဘူးဒါမှငါ 100% ယုံတယ်ကွာအာမင်အာမင်ကျမတို့ယုံကြည်ခြင်းကိုကျမတို့ဘာလို့ရမလဲစက်တဲ့ဆိုတာကျမတို့ဆုံးမရမယ်ကိုဆုံးမရမယ်ဘယ်အရာနဲ့မှကျမတို့အယောနောမခံဖို့ရန်တဲ့ဖြစ်တယ်တစ်စက္ကန့်လေးတောင်ကျမတို့အယောနောမခံဖို့ဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ကျမတို့ယုံကြည်ခြင်းမပြတ်စီးသွားဖို့ယုံကြည်ခြင်းခရစ်တော်ပြန်ကြွလာတဲ့တီချီခန်းခန်းနဲ့ယုံကြည်ခြင်းတိုးပွားတဲ့ယုံကြည်ခြင်းဖြစ်ဖို့ရန်အတွက်နံပါတ်1ကျမတို့ယုံကြည်ခြင်းအတွက်ကျမတို့တိုက်ပွဲဝင်ရမယ်နံပါတ်2ကျမတို့ယုံကြည်ခြင်းအတွက်ကျမတို့ကိုစက်သေးစွာဆုံးမရမယ်စက်သေးစွာမဆုံးမတဲ့အာဒံနဲ့ဧဝဘာဖြစ်သွားလဲဖခင်စကားကပြောထားပြီးသားပဲဒီအာဒံနော်အာဒံဧဝအေဒင်ဦးရင်အလဲအပင်ရဲ့အတီးကိုမစားနဲ့စားရင်တိမ်မယ်လို့ပြောတယ်အဲ့နဲ့စာဒံကလာပြီးတော့မှသူ့ရဲ့ယုံကြည်ခြင်းကိုလာတိုက်တာနော်အဲ့ဒီအရာသူတို့ရဲ့ယုံကြည်ခြင်းကဖခင်စကားသူတို့စီရောက်လာပြီးသားဒါပေမဲ့အဲ့ဖယားစကားပေါ်မှာသူတို့တန်တရာဖြစ်အောင်စာတန်ကလာပြီးတော့မှမင်းတို့အဲ့နော်ကောင်းမကောင်းတိကျွမ်းပရင်အတီးကိုစားပါစားရင်နော်မင်းတို့မသေးဘူးဖယားကဲသူဖြစ်မှာဆိုလို့ဖယားမင်းတို့မစားခိုင်းတာအဲ့ဒီစကားလေးလဲထဲ့ပြီးရောအဲ့ကနေစားပြီးတော့မှအာဒံနဲ့အေဝါဘာဖြစ်သွားပြီလဲယုံကြည်ခြင်းတင်မောပြတ်သွားပြီအပြစ်တရားတွေကိုရောက်သွားတယ်ဖယားစကားကိုနားမထောင်ဘူးနဲ့ဖယားရဲ့မျက်မှောက်တော်ထဲကနေထွက်သွားရတယ်။ဆုံးရှုံးခြင်းတဲကိုရောက်သွားတယ်။အာကျမတို့ရဲ့ကနဦးအာဒံနဲ့ဧဝနော်ဒါကျမတို့ရဲ့ပုံသက်တည်ရှိတယ်။တင်လဲအဲ့လိုဖြစ်ချင်းလား။ဖြစ်ချင်းဘူးဟာလေလုယာအာမင်ကျမတို့ရဲ့ယုံကြည်ခြင်းကိုလာစစ်ဆေးတဲ့အခါကျမတို့ယုံကြည်ခြင်းကိုလာတိုက်ထည့်အခါမှာကာကွယ်ပါ။ဖယားကမစားရဘူးလို့ပြောရင်မစားဘူး။ဖယားကမကန်ရဘူးပြောရင်မကန်ဘူးဖယားကမတို့ရဘူးပြောရင်မတို့ဘူးအေးဘာပဲဖြစ်ဖြစ်တို့ကြည့်လိုက်သွားမလုံးနဲ့တီတီလေးစာရန်ကိုတင်အခွင့်ပေးလိုက်အဲ့စာရန်ကလေတဖြည်းဖြည်းနဲ့တင်းရဲ့ဘဝတစ်ခုလုံးကို तू ကဝါမျိုးသွားမှာဖြစ်တယ်
သူကအတင့်ကိုဘယ်တော့မှမတနာဘူးဖြစ်တယ်။ဒါကြောင့်မို့ကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့ကာကွယ်ဖို့လိုတယ်တိုက်ပွဲဝင်ဖို့လိုတယ်ကိုကိုကိုကြက်သေးစွာဆုံးမဖို့လိုတယ်အာမင်ဟာလေလုယာဟာလေလုယာโอเคခရစ်တော်ပြန်ကြွားလာတဲ့နေ့တိုင်းအောင်ကျမတို့ရဲ့ယုံကြည်ခြင်းမပြောက်သွားဖို့ရန်အတွက်ကျမတို့ရဲ့ယုံကြည်ခြင်းကိုနေ့တိုင်းမှာကျမတို့ exercise လုပ်ရမယ်ဟာလေလုယာဟာလေလုယာတလားမှတစ်ခါမှသွားမလုံးနဲ့ exercise လုပ်တဲ့လူတွေဘာလုပ်ရလဲနေ့တိုင်းလုပ်ရတယ်တင်းရဲ့ယုံကြည်ခြင်းအတွက်လည်းတင်းနေ့တိုင်းမှာexercise လုပ်ပါတည့်ရဲ့ယုံကြည်ခြင်းခရစ်တော်ပြန်ချွာလာတဲ့နေ့ထိယုံကြည်ခြင်းခံခံတည်ကြည်ပြီးတော့မှကြီးထွားတဲ့ယုံကြည်ခြင်းနဲ့တင်အသက်ရှင်ဖို့ရန်အတွက်တင်းရဲ့ယုံကြည်ခြင်းကိုတင်နေ့တိုင်းမှာ exercise လုပ်ရမယ်နေ့တိုင်းမှာတင်ယုံကြည်ခြင်းနဲ့မသက်ပြီးရပြီးအသက်ရှင်ရမယ်နေ့တိုင်းမှာတင်ရဲ့လုပ်သမျှစဉ်းစားသမျှအရာအားလုံးဟာယုံကြည်ခြင်းနဲ့တင်အသက်ရှင်ဖို့ရန်အတွက်အရန်ရည်ကြီးတယ်အာမင်အာမင်အဲ့ဒီအရာကတော့ကြည့်နေရင်ဝင်တော့ဘာမှထူးခြားလာမှာတော့မဟုတ်ဘူးဖြစ်တယ်ဒါပေမဲ့အချိန်ကာလတစ်ခုရောက်လာရင်တော့ထူးခြားလာပြီ Man of faith day wow hallelujah woman of faith day hallelujah ယုံကြည်ခြင်းမိခင်နေယုံကြည်ခြင်းဖခင်နေပေါ်လာမှာဖြစ်တယ် Amen ဘယ်နှယောက်ဖြစ်ချင်တယ်ကျွန်တော်ယုံကြည်ခြင်းမိခင်ယုံကြည်ခြင်းဖခင်ကျွန်တော်လည်းဖြစ်ချင်တယ်မမိုးနိုင်လို့ပြောလိုက်ရင်ဘာယုံကြည်ခြင်းမရှိဘူးမလို့ခြင်းဘူးဆရာမောင်ရွှေပြောလိုက်ယုံကြည်ခြင်းဖခင်ဝါဟာလေလုယာတတ်တည်ရမြင်ရမှာဖြစ်တယ်အာမင်ဒါကြောင့်ကျွန်မတို့ရဲ့နေ့ရက်တိုင်းမှာကျွန်တော်ယုံကြည်ခြင်းနဲ့အသက်ရှင်ဖို့ဖြစ်တယ်ကျွန်တော်ရဲ့ယုံကြည်ခြင်းကိုကျွန်တော် exercise လုပ်ဖို့လိုတယ်ယုံကြည်ခြင်းကိုကျွန်တော် exercise မလုပ်ဘူးဒီတိုင်းမဲ့ထားရဆိုလေတည့်ရယုံကြည်ခြင်းဘာမှတိုးလာမှာမဟုတ်ရှိနေတဲ့ယုံကြည်ခြင်းတော့ပျောက်ပျောက်သွားလိမ့်မယ်ဟုတ်လားဒါကြောင့်ကျွန်တော်ယုံကြည်ခြင်းကိုကျွန်တော်နေ့ရက်စဉ်တိုင်းမှာအတုံးပြုတ်ဖို့လိုတယ်အဲ့ဒီယုံကြည်ခြင်းနဲ့ကျမတို့အသက်ရှင်ဖို့လိုတယ်အဲ့တော့ယုံကြည်ခြင်းဆိုတာဘာလဲယုံကြည်ခြင်းဆိုတာဘာလဲကျမတို့တုတ်တန်တုတ်တန်အောင်ဖြစ်ပြီးယောမခန်းကြီး30အငယ်19မှာပြောတယ်တိုးဖြစ်၍ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်သည်ကြားနာခြင်းသည်လည်းဖျားသခင်ရဲ့စကားဖြစ်တယ်ဟာမေယုံကြည်ခြင်းဆိုတာဘာလဲဖျားစကားပဲရှင်းရှင်းလေးပဲလေကျမ်းစာမှာပြောတယ်လေဟုတ်တယ်မလားအဲ့တော့ယုံကြည်ခြင်းဆိုတာဖယားစကားဖြစ်တယ်ဖယားစကားအားဖြင့်အသက်ရှင်မယ်ဒါပဲယုံကြည်ခြင်းနဲ့အသက်ရှင်ခြင်းဆိုတာဘာကိုပြောတာလဲဖယားစကားနဲ့အသက်ရှင်တယ်ဒါပဲလေဘာတွေစဉ်းစားနေမှာလဲဟဲ့ယုံကြည်ခြင်းဤခွဲဘာညာတွေလျှောက်စဉ်းစားမနေနဲ့ယုံကြည်ခြင်းဆိုတာဖယားစကားဖြစ်တယ်နေ့တိုင်းမှာယုံကြည်ခြင်းနဲ့အသက်ရှင်ခြင်းဆိုတာဘာလဲနေ့တိုင်းမှာဖယားစကားနဲ့အသက်ရှင်ခြင်းဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကျမကအရန်ကြီးနော်ရှုပ်ရှက်အောင်မပြောပါဘူးနော်အဲ့တော့ယုံကြည်ခြင်းဆိုတဲ့အရာကဖယားစကားဖြစ်တယ်တင်းနေ့တိုင်းမှာယုံကြည်ခြင်းနဲ့အသက်ရှင်ဖို့ရတဲ့နေ့တိုင်းမှာဖယားစကားနဲ့အသက်ရှင်ဖို့လိုတယ်အာမင်ဟာလေလုယာအဲ့တော့ဖယားစကားကိုကျမတို့နေ့တိုင်းမှာနားထောင်ပြီးတော့မှဖယားဘာပြောတယ်လဲအဲ့ဒီအရာကိုကျမတို့ကအသက်ရှင်ရမှာဖြစ်တယ်။ဖယားပြောတဲ့အရာကိုကျမတို့ကအသက်ရှင်ရမယ်။ဖယားပြောတဲ့အရာကိုကျမတို့ကလုပ်ရမယ်ဒါပဲယုံကြည်ခြင်းနဲ့အသက်ရှင်ခြင်းဆိုတာဟာလေလုယာအဲ့တော့တခါတည်းကြိုက်ကျမတို့ယုံကြည်ခြင်းနဲ့အသက်ရှင်ရခက်သလားဖယားစကားနဲ့အသက်ရှင်ရတာခက်ခဲသလားကျမတို့ရဲ့စိတ်ပိုင်းဆိုင်ရာမှာတော့စဉ်းစားရင်တော့ဟုတ်လားငါယုံကြည်ခြင်းနဲ့အသက်ရှင်တဲ့အရာတကယ်ရောဖြစ်ပါမလားဆိုတဲ့တန်တရားစိတ်တွေဖြစ်နိုင်တယ်ကျမပြောထားပြီးသားတော့ကျမရဲ့စိတ်ကျမရဲ့အုံနောက်နဲ့စဉ်းစားရင်တော့အဲ့ဒါအဲ့ဒီအရာဖြစ်ပါမလားဆိုတာဖြစ်ထဲမှာဖြစ်နိုင်တယ်။ဒါပေမဲ့ဖယားစကားပေါ်မှာကျတို့မတ်တရက်ရင်တော့ဖယားကဖြစ်စီဖယားကဖြစ်မယ်လို့ပြောရင်ဖြစ်ကိုဖြစ်လာမှာဖြစ်တယ်။ကျမရဲ့အသွင်ဝိညာဉ်အထဲမှာတော့သင်ဟာဖယားရဲ့စကားအတွက် 100% နားထောင်ဖို့ရတဲ့ ready ရှိတယ်။ဒါပေမဲ့သင်ရဲ့အုံနောက်ကအဲအုံနောက်ကိုတင်နေရပေးလိုက်ပြီဆိုရင်တော့တင့်ရဲ့အုံနောက်ထဲမှာဖယားစကားကို तू က 100% နားမထောင်ချင်ဘူးကျမတို့ရဲ့အုံနောက်ကတွက်ချက်လာပြီလေအဲတွက်ချက်လာပြီတွက်ချက်လာပြီအုံနောက်ကတွက်ချက်လာပြီဖယားစကားကိုတွက်ချက်လာပြီအဲ့တော့ကျမတို့ဘာဖြစ်လဲကျမတို့ဖယားစကားရောက်လာတဲ့အခါမှာကျမတို့နှလုံးသားနဲ့ခံယူရမယ်ကျမတို့အုံနောက်နဲ့သွားခံယူရင်တော့တင့်ရဲ့အုံနောက်ကဘယ်တော့မှဖယားစကားကို agree မလုပ်ဘူးဖြစ်တယ်
ဖယားစကားကကျမတို့ရဲ့နှလုံးသားနဲ့ခံယူအဲ့ဒီနှလုံးသားဖယားကဘာဖြစ်လဲကျမတို့ရဲ့အထဲမှာ agree လုပ်ပေးတယ်ဖယားစကားကို hallelujah ဘာကြောင့်လဲကျမတို့ရဲ့အထဲမှာတန်ရှင်တော်ဝိညာဉ်တော်ရှိတယ်လေဝိညာဉ်တော်ကကျမတို့ရဲ့အထဲမှာရှိတယ်လေအဲ့ဒီဝိညာဉ်တော်ကဖယားစကားလာရောက်လာတဲ့အခါမှာ agree လုပ်တယ်လုံးဝလုံးဝသူကမငြင်းဆန်ဘူးဖယားစကားကိုအဲ့တော့ကျမတို့ဖယားစကားရောက်လာတဲ့အခါမှာကျမတို့အုံနောက်နဲ့မစဉ်းစားပါနဲ့ဟာဒါဖြစ်နိုင်ပါမလားမတွက်ချက်ပါနဲ့ဖယားစကားရောက်လာတဲ့အခါကျမတို့နှလုံးသားနဲ့ခံယူပါအာမင် hallelujah အဲ့တော့ဖယားစကားကတခါတည်းကြိုင်ကျမတို့ရဲ့လက်ရှိဘဝအခြေအနေတွေနဲ့ဆန့်ကျင်ပြီးရောက်လာတတ်တယ်ဖယားစကားကလေသင်ဖြစ်နေတဲ့အတိုင်းတော့ဖယားသခင်စကားဘယ်တော့မှမပြောဘူးဖြစ်တယ်ဒီတောင်ကိုလည်းဒီလိုပြောတယ်လေအချင်းခွန်အားကြီးသောစစ်တရေဝါဖြစ်နေတဲ့အချိန်တွေမှာတော့ဟိုးပုံပြီးတော့မှကြောက်လွန်းလို့ကြောက်လွန်းလို့ဟုတ်လားတောကြုံတောင်ကြားတွေထဲမှာကြောက်ကြားတွေထဲမှာပုံပြီးတော့မှနေရတယ်စဘာလေးနေရတယ်ဒါပေမဲ့ဖယားစကားကဘာပြောလဲအချင်းစစ်တရေဂီတောင်ကိုလာခေါ်တာအချင်းအားကြီးသောစစ်တရေအချင်းနေနေနဲ့ကြည့်ရင်တော့ဘာဖြစ်သွားလဲစီနဲ့ရေချားတယ်လို့မျိုးပဲအချင်းတွေကဘာဖြစ်နေရလဲကြောက်ပြီးပုန်းနေတယ်ဘလို့အသက်ဆက်ရှင်ရမလဲဘလို့စားရမလဲဆိုတာတော့မသိတဲ့အချင်းတွေမှာဒါမဲ့ကျန်းစာဖခင်ကလာပြောလာပြီအချင်းခွန်အားကြီးတဲ့စစ်တရေအချင်းတွေကတော့ဘာဖြစ်လဲမညီမျှနေဘူးမညီမျှနေဘူးဒီလိုကျမတို့ရဲ့ဘဝတက်တာအထဲမှာလည်းပဲဖခင်စကားကအဲလိုလာတတ်တယ်တင်ဖြစ်နေတဲ့အချင်းတွေတိုင်းမှာဖခင်ကပြောမှမဟုတ်ဘူးဖြစ်တယ်တင်ခုချိန်မှာမချမ်းမမချင်းတင်ခံစားနေရတယ်။ဒါပေမဲ့ဖခင်ကတင်းကိုပြောတယ်။မင်းဟာကျမ်းပါပြီ။အဲ့ဒါဖခင်စကားဖြစ်တယ်။ဖခင်စကားတင်းဖြစ်နေတဲ့အတိုင်းရှိနေတဲ့အချိန်ဒီတိုင်းဖခင်ကဘယ်တော့မှမပြောဘူး။ तू တင်းကိုမြင်တဲ့အတိုင်း तू ဖြစ်စေခြင်းတဲ့အတိုင်းဖခင်ကတင်းကိုပြောတာဖြစ်တယ်။အဲ့တော့ဟဲ့ဖခင်ကငါ့ကိုလည်းငါဖြစ်နေတဲ့အရာကိုမပြောဘူးမဟုတ်ဘူး။တင်းဖြစ်နေတဲ့အရာကိုဖခင်ဘယ်တော့မှမပြောဘူး။ဖျားဖြစ်စေခြင်းတဲ့အရာဖျားမြင်တဲ့အရာဖျားတင့်ကိုပြောတာဖြစ်တယ်အဲ့ဒီအရာကိုတင်လက်ခံဖို့ရန်အတွက်ဖြစ်တယ်အဲ့ဒီအတိုင်းတင်အသက်ရှင်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအတာကဘာလို့ခေါ်လဲယုံကြည်ခြင်းနဲ့အသက်ရှင်တဲ့သူဖြစ်တယ်ဟာလေလုယာဟာလေလုယာဖျားတကယ်ကကျမတို့ကိုယုံကြည်ခြင်းနဲ့အသက်ရှင်စေခြင်းနဲ့သူရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်စေခြင်းနဲ့တင်ရဲ့အခြေအနေတွေကိုကြည့်ပြီးတော့မှအသက်မရှင်စေခြင်းဘူးတင်ရဲ့ယခုလက်ရှိဝင်ငွေတွေကိုကြည့်ပြီးအသက်မရှင်စေခြင်းဘူးတင်ရဲ့ယခုလုံးနေတဲ့အလုပ်တွေကိုကြည့်ပြီးအသက်မရှင်စေခြင်းဘူးဟာလေလုယာဖယားဘာပြောတယ်လဲဆိုတဲ့အရာပေါ်မှာကျမတို့နားထောင်ပြီးအသက်ရှင်ရမှာဖြစ်တယ်အဲ့ဒါကယုံကြည်ခြင်းနဲ့အသက်ရှင်ခြင်းဖြစ်တယ်အာမင်အာမင်အဲ့တော့ဖယားရဲ့ဂတိတော်တွေပြည့်စုံလာဖို့ရန်အတွက်ကျမတို့စိတ်တွေမယိုင်မလဲသွားဖို့ရန်အတွက်သင်ပါလုံးမလဲသင်ဟာမင်းစည်းစိမ်ရှိတဲ့ရစ်ပရောဟိတ်မျိုးဖြစ်တယ်သင်ဟာကြွယ်ဝသောသူဖြစ်တယ်သင်ဟာကောင်းစားမဲ့သူဖြစ်တယ်သင်အပြစ်လူမျိုးတကာကောင်းကြီးခံစားရမယ်ဟာလေလုယာအဲ့ဒီဖခင်ရဲ့ဂတိတော်တွေကျမတို့ကျမ်းစာထဲမှာဘိုင်ဘယ်ဒီကျမ်းစာကျောင်းကနော်ကျမ်းစာလေ့လာတဲ့သူတွေကပြောလဲဆိုဖခင်ရဲ့ဂတိတော်တွေဟာဒီကျမ်းစာထဲမှာတောင်းတဲ့ချီရှိတယ်တဲ့ဟုတ်တင့်တဲ့ဖခင်ရဲ့ဂတိတော်ဟာတွေဟာကျမ်းစာထဲမှာအများကြီးရှိတယ်အဲ့ဒီအရာတွေကျမတို့ရဲ့ဘဝမှာပြည့်စုံလာဖို့အဲ့ဒီဖခင်နှုတ်ကပတ်တော်ကျမတို့အတ္တတာထဲမှာအသက်ဖြစ်လာဖို့တင့်ရဲ့အတ္တတာထဲမှာပြည့်စုံလာဖို့ဖခင်လိုရှိတယ်ဖခင်ရဲ့ဂတိတော်တောင်းတဲ့ချီပေးထားတဲ့အရာတင့်ဘာတစ်ခုမှမခံစားရဘဲနဲ့မြေကြီးထဲကနေထွက်သွားတယ်ဆိုရင်တဲ့လောင်ရှုံးလာတင်မယ်ရှိလိမ့်မယ်ကျမတို့အဲ့လိုမဖြစ်ချင်ဘူးဖခင်ရဲ့ဂတိတော်အားလုံးပြည့်စုံပြီးခံစားရတဲ့သူဖြစ်ချင်တယ်ဖခင်ဂတိတော်ကျမဘဝမှာပြည့်စုံလာတဲ့အရာကိုကျမလိုချင်တယ်ဟာလေလုယာအဲ့ဒီအရာတွေကျမဘဝမှာပြည့်စုံလာဖို့ရင်တဲ့ကျမတို့ဘာလုပ်ရမလဲဖခင်စကားကိုလေမက်ဒီထိတ်လုပ်ပါမက်ဒီထိတ်လုပ်ပါစင်ချင်ပါအဲ့ဒီနှုတ်ကပတ်တော်ကဘဝထဲမှာအတ္တတာထဲမှာဖြစ်လာတဲ့အထိကျမတို့ဆင်ခြင်ပါမက်ဒီထိတ်လုပ်တယ်ဆိုတာထက်ခါထက်ခါစဉ်းစားတာထက်ခါထက်ခါဖတ်တာအဲ့ဒီနှုတ်ကပတ်တော်အတ္တတာထဲမှာမဖြစ်လာမချင်းအဲ့ဒီနှုတ်ကပတ်တော်ထဲကအထဲမှာအလုံးမလုံးမလာမချင်းစဉ်းစားပါဆင်ခြင်ပါစမြုပ်ပြန်ပါ
Hallelujah. No go ba dogu ma pane sinchema. No go ba dogu ma pane sinchema. Jono no ayam pade no go ba do palas ro pade. Paro pade no ba pyo le no go ba do ba di ro. Jan sa chaw ma le pha ya da be. Che le che ya da be ma che yin no che ma ya yin ne thami ma sa ya au. Ta me samu bwa phin ba ma ma ya ro u. A da ba le di la. จ้างสาวกูจมรว่าผัดไปผัดแต่จับไปจับแต่เมดิเททไม่ลงไม่สิ้นชินบุจ้างสาวสุเรยากะผัดผู้ไม่ออกสิ้นชินบุไอ้นกบดอกว่าจมรบัวมาอัตตะผิดล่ะบุไอ้นกบดอกว่าจมรวิอะเทมาอัตตะผิดล่ะบุสิ้นชินยามเฮ้ฮาเลลูยายอชูติชิมาเปล่าเตยอะเจนซีท้าเมียอ่อมเย็นชินเลยสอนกบดอกกูเนี่ยมาเปียสิ้นชิน ချမရဲ့အထဲမှာကျမအမြဲတမ်းနှုတ်ကပတ်တော်တစ်ခုရှိတယ်ခရစ်တော်အားဖြင့်ခတ်သိမ်းတော်မူကိုငါသက်ဆွမ်းနိုင်တယ်အဲ့ဒီအရာကိုကျမအမြဲတမ်းမက်ဒီတိတ်လုပ်တယ်ကျမဘဝမှာကျမမဖြစ်နိုင်ဘူးလို့အခြေအနေတွေကျမမလုံနိုင်ဘူးလို့အခြေအနေတွေကြုံလာတဲ့အခါမှာကျမအဲ့ဒီနှုတ်ကပတ်တော်ကိုအမြဲတမ်းဖတ်တယ်ခရစ်တော်အားဖြင့်ငါခတ်သိမ်းတော်မူကိုသက်ဆွမ်းနိုင်တယ်သူဖြစ်တယ်ငါအခြေအန
လက်ရှိမှာတင်မဖြစ်နိုင်သေးဘူးမဖြစ်သေးဘူးမလုံးနိုင်သေးဘူးမရှိသေးဘူးဒါပေမဲ့အဲ့ဒီရာကိုတင်မဲဒီထိတ်လို့ပါစင်ချင်းမှာတင်ရဲ့ဘဝထဲမှာဖြစ်လာတဲ့အတိတ်တင်ဖတ်ပါဖတ်ပါအဲ့လေတင်ရဲ့အထဲမှာဘာဖြစ်လာမလဲသိလားယုံကြည်ခြင်းဖြစ်လာမယ်ယုံကြည်ခြင်းဖြစ်လာဖို့ရန်အတွက်အဲ့မှာအဲ့နေလို့မရဘူးယုံကြည်ခြင်းဖြစ်လာဖို့ရတဲ့တင်ဒီတိုင်းထိုင်နေလို့မရဘူးဝန်ခံကြွေးကြလို့မရဘူးငါအယုံကြည်ခြင်းအကြည့်ရလို့ဝန်ခံနေလို့မရဘူးယုံကြည်ခြင်းရလာဖို့ရတဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်မယ်ဒီထိတ်လို့ရမယ်စင်ချင်ရမယ်အဲ့ဒီအရာကျွန်တော်ဘဝမှာဖြစ်လာတဲ့အထိသမင်းစားရင်လည်းငါဟာခရစ်တော်အဖြစ်သက်သွန်နိုင်တယ်အလုံးလုံးရင်လည်းငါဟာခရစ်တော်အဖြစ်သက်သွန်နိုင်တဲ့သူဖြစ်တယ်အဝတ်ရှော်ရင်လည်းငါဟာခရစ်တော်အဖြစ်ခတ်သိမ်းတော်မူကိုသက်သွန်နိုင်တဲ့သူဖြစ်တယ်ကာစီနေနဲ့လည်းငါဟာခရစ်တော်အဖြစ်ခတ်တဲ့နောက်မှုကိုသက်ဆွမ်းနိုင်တဲ့သူဖြစ်တယ်။ Wow! Hallelujah! Amen! အဲ့ဒီနှုတ်ကပတ်ကချမရီဘဝမှာအသက်ဖြစ်လာပြီဆိုရင်တင်မလုံးနိုင်တဲ့အရာတင်မတတ်နိုင်တဲ့အရာဘာတစ်ခုမှမရှိဘူး။ Amen! Amen! ချမရီရဲ့အသက်တာကိုဖယားသခင်ကဒီရတယ်မှာအသက်ရှင်စေခြင်းနဲ့နောက်ဆုံးဖြစ်ပျက်တစ်ခုနဲ့ချမအဆုံးသက်ခြင်းနဲ့အဲ့ဒီအရာကဘာလဲဆိုရင်ကဘာဦးကျန်းခန်းကြီး15ငွေ9နဲ့6ကဘာဦးကျန်းခန်းကြီး15ငယ်9နဲ့6ယုံကြည်ခြင်းဖခင်အာဗြဟံရဲ့အကြောင်းဖြစ်တယ်။ဝါဟာလေလုယာ။ကျမဒီနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာကျမဖခင်ရဲ့ဖွင့်ပြချက်ရတယ်။ယုံကြည်ခြင်းနဲ့အသက်ရှင်ခြင်းဆိုတာဘာကိုပြောတာလဲ။ဘာကြောင့်မလို့ဖခင်ကအာဗြဟံကိုယုံကြည်ခြင်းဖခင်လို့ပြောတာလဲ။ဖတ်ကြည့်အောင်ဟာ။ကဘာဦးကျန်းခန်းကြီး15အငယ်9နဲ့6အာဗြဟံကိုပြင်တို့ထုတ်ဆောင်တော်မူ၍မောကန်ကင်ကိုမျောကြည့်လို့ခြေများကိုရေတွက်နိုင်ရင်ရေတွက်လို့တည်ဤအမျိုးနယ်သည်ထိုတို့ဖြစ်လိမ့်မည်ဟုမိန်တော်မူ၏အာဗြဟံသည်ဖျားကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖျားမှတ်ခြင်းကဲ့သို့မှတ်တော်မူ၏အာမင်တရားမှာဖခင်ကအာဗြဟံကိုပြောတယ်အာဗြဟံကမင်းကိုလူမျိုးကြီးဖြစ်စေမယ်မင်းအားဖြင့်လူမျိုးတကာကောင်းကြီးခံစားရမယ်မင်းဟာလူမျိုးအများရဲ့ဖခင်ဖြစ်လာမယ်အာမင်လူတစ်မျိုးပဲမဟုတ်ဘူးနော်လူအမျိုးမျိုးရဲ့ဖခင်အာမင်ကိလူမျိုးတွေရဲ့ဖခင်ပဲမဟုတ်ဘူးချင်းလူမျိုးတစ်မျိုးရဲ့ဖခင်ပဲမဟုတ်လူအမျိုးမျိုးရဲ့ဖခင်အဲ့ဒီဖခင်ဖြစ်လာဖို့ရန်အတွက်ဖခင်ကအာဗြဟံကိုပြောတဲ့အခါမှာလေအာဗြဟံကမဘာဖြစ်လဲသိလားတားတောင်တရားမှမရှိဘူးဖခင်ပြောတဲ့အခါမှာဖြစ်နေတဲ့အချိန်တွေကကွဲခြားနေတယ်ဖခင်ကလက်ရှိအချိန်တွေကိုမပြောဘူးဟေးအာဗြဟံမင်းဘာမှလည်းတော့တားလည်းမရှိဘူးဒါပ
ဖခင်မပြောဘူးဖခင်ကဘာပြောလဲအာဗြဟံကိုကြည့်ပြီးတဲ့ခါမှာမင်းဟာလူမျိုးကြီးဖခင်ဖြစ်လာမယ်အာမင်အဲ့လိုပြောတဲ့ခါအာဗြဟံကြောင်သွားတယ်ကြောင်သွားတယ်ကိုရောတဲ့ကျွန်တော်မှာတာလည်းမရှိဘူးတဲ့ကျွန်တော်ဘလို့လူမျိုးကြီးဖခင်ဖြစ်လာမလဲတဲ့ဟုတ်တယ်လေဟုတ်တယ်မလားတာသမီးမရှိဘဲနဲ့မျိုးဆက်မပွားနိုင်ဘဲနဲ့ဘလို့လို့ဖခင်ကြီးဖြစ်လာမှာလဲယခုလက်ရှိမှာတော့မတားလို့တော့ခေါ်စရာမရှိဘူးသူရဲ့မျိုးဆက်တောင်မရှိဘူးစာရာလည်းမြုံနေတယ်အာဗြဟံလည်းမြုံနေအသက်တွေကလည်းကြီးပြီတားသမီးညာဖို့ခြေနေလည်းမရှိဘူးဒါပေမဲ့ဖခင်စကားကဘာလဲလူမျိုးကြီးရဲ့ဖခင်လူမျိုးကြီးရဲ့ဖခင်အဲ့နဲ့အာဗြဟံကဟာဘာ ile ဘာ ile အနေဒီဟာကိုပြောတယ်ဖခင်ကပြောတယ်လာအာဗြဟံထွက်လာခဲ့မိုးကောင်းကင်မျိုးမင်းကြည့်အာဗြဟံကကြည့်လိုက်တယ်မိကျေတွေကိုရေစမ်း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 မိုးကောင်းကိုကြည့်ပြီးတော့မှကျေတွေကိုရေစမ်းအဲအာဗြဟံလည်းရှိတာပေါ့တစ်လုံးနှလုံးသုံးလုံးလေးလုံးငါးလုံးရှိတာပေါ့ရှိနိုင်လားကျေတွေကဘာတွေလဲညာကြီးမရှိနိုင်ဘူးအဲ့ဒါမှသူတဘောပေါက်သွားတယ်သူမျက်စိပွင့်သွားတယ်ဖခင်ပြောတဲ့အရာကိုသူတဘောပေါက်သွားတယ်ဟေးရောင်ချီချင်းဆိုတာမြင်ရတယ်ဟာလေလုယာမြင်ရတယ်ဖခင်ပြောတဲ့အရာကိုမြင်ရတယ်ဟာလေလုယာဒီမမြင်သေးရင်အဲ့ဒီနောက်ကဘက်တော့အတင်းပေါ်ရမှာမလာသေးဘူးရှောင်းချီချင်းကိုတင်လက်တွေလို့ဖို့လို့တယ်အာမင်ဖခင်ပြောတဲ့ရာကိုတင်စင်ချင်ဖို့လို့တယ် yeah အဲ့ဒီရာကိုတင်မြင်ဖို့လို့တယ်ဖခင်ကလည်းအာဗြဟံကိုထောက်လဲထောက်ပြီးတော့မှပြလဲပြရောအဲ့ဒီခြေရကဲတော့မိရဲ့လူမျိုးကိုဖြစ်စေမယ်ဖခင်ပြောတဲ့ခါမှာအဲ့ဒီခါမှာဖခင်ကို yes အာမင်အာမင် I receive I receive လူမျိုးကြီးရဲ့ parking ဖြစ်လာတယ်။တာသမီးမရှိသေးဘူး။တာအီးဆက်မမွေသေးဘူး။ဒါပေမဲ့သူ့ရဲ့အချိန်မှာဘာဖြစ်သွားပြီလဲ။ယုံကြည်ခြင်းဖြစ်နေပြီ။လူမျိုးကြီး parking ဖြစ်နေပြီ။အာမင်။လူအမျိုးမျိုးရဲ့ parking ဖြစ်နေပြီ။ hallelujah hallelujah ဒီနေ့မှာဘုရားကအသက်ကိုယုံကြည်ခြင်းနဲ့အသက်ရှင်စေခြင်းနဲ့အဲ့လိုယုံကြည်ခြင်းနဲ့အာဗြဟံအသက်ရှင်တဲ့အခါမှာအာဗြဟံကိုဘုရားကဘာခေါ်လဲသိလား။ယုံကြည်ခြင်းနဲ့တက်ရှင်တဲ့လူကိုဖခင်ကပါခေါ်လေဒီလားကတိရောတိုင်းအမွေခံရတဲ့သူဖြစ်လာတယ်အာမင်ဟာလေလုယာယုံကြည်ခြင်းနဲ့တက်ရှင်တဲ့အခါမှာအာဗြဟံကိုဖခင်သခင်ကဒီလိုပြောတယ်ရှာကုတ်ခန်းကြီးနှစ်အငယ်23မှာဖခင်သခင်ရဲ့အဆွေဟာလေလုယာယုံကြည်ခြင်းရှိတဲ့သူတွေဟာဘယ်သူတွေလဲဖခင်ရဲ့အဆွေယုံကြည်ခြင်းရှိတဲ့သူတွေဟာဖခင်ရဲ့မိတ်ဆွေဖြစ်တယ်။ Hallelujah. He was called the friend of God. Hallelujah. ဖခင်ရဲ့မိတ်ဆွေဖြစ်လာတယ်။ Amen. ဘယ်သူတွေကပဲဖြစ်လဲ။ယုံကြည်ခြင်းရှိတဲ့လူပဲဖြစ်တယ်။တိယောခန်းကြီးငားငယ်လေးမှဒီလိုပြောတယ်။ဖခင်သခင်ဤသားဖြစ်တော်သူမြည်ဒီကလောကကိုအောင်။လောကကိုအောင်ချင်းကရောက်ချီချင်းဖြစ်တယ်ဒီရောက်ချီချင်းမရှိလောကထဲမှာတင်ရှုံးမှာဖြစ်တယ်လောကကိုတင်အောင်ချင်တဲ့ဆိုရင်တင်ပါလို့လေရောက်ချီချင်းလို့လေရောက်ချီချင်းဆိုတာဘာလဲဖယားစကားဖြစ်တယ်ဖယားရဲ့နောက်ကဘတော့ကိုတင်ရှုံးချီချင်းဖြစ်တယ်အဲ့ဒီရာကိုတင်အသက်ရှင်ချင်းဖြစ်တယ်ဟာလေလုယာဒီနေ့မှာဖယားကအသက်ကိုရှုံးချီချင်းနဲ့အသက်ရှင်စေချင်show DJ ရဲ့ parking if this ain't it hallelujah ဖခင်ရဲ့ဆွေတော်တဲ့ကိုဖခင်ကခေါ်ချင်တယ် yeah ကျွန်တော်တက်တာလည်းကိုစက်ကရအောင် man of god did it face of god ဖခင်ကဒီနေ့မှာပေါ်ထွက်စေမှာဖြစ်တယ် woman of faith show DJ မျိုးသမီးတွေမျိုးစီဖြစ်တော်စေမှာဖြစ်တယ်